အခုတင်ဆက်သွားမှာတော့မြန်မာအိုင်ဒေါ်ကျူတာရောင်းဝယ်ဖြစ်ပါတယ်။အိုင်ဒေါ်ဘွဲရဲ့လူရဲချင်မှုပထမဆုံးအောင်မြင်စွာကျင်းပပြီးစီခဲ့တဲ့နောက်ဂိုရန်တစ်ကရရှိတဲ့ပြိုင်ပွဲဝင်တောင်ကြီးမြို့ဟာဆက်ချောက်ရောင်းမန္တလေးမြို့ဟာရှောင်းနေစေ။မန္တလေးမြို့ဟာဆက်နေရောင်းပသိမ်မြို့မှာဆက်လျောင်းနဲ့ရန်ကုန်မြို့မှာ26ရောင်းစုစုပေါင်း86ရောင်းပေါ်ထွက်ခဲ့ပါတယ်။အအဲ့ဒီ86ထဲမှာပုံမိမိဟန်ရွှေစင်မိုးနဲ့အဲလီယာတို့တောင်းရောက်ကတော့မိသားစုအရေးကိစ္စတွေကြောင့်ရန်ကုန်မြို့ရဲ့တီရီတာရောင်းမှာဆက်လက်ရှင်ပြိုင်တော့မှာမဟုတ်တော့တဲ့အတွက်ပြိုင်ပွဲဝင်86ပဲကျန်ရှိပါတော့တယ်။အခုဆိုရင်ပြိုင်ပွဲဝင်များအားလုံးဟာတီရီတာရောင်းဝန်းကိုဆက်လက်ရှင်ပြိုင်မှုအတွက်မိမိတို့နေထိုင်ရာဒေသဒီကနေရန်ကုန်မြို့ရှိပြိုင်ပွဲကျင်းပရန်စုရည်စီကိုထွက်ခွာလာနိုင်က
လာတဲ့အထိရှောင်လန်းနိုင်မလားဆိုတာကတော့တယောက်ချင်းစီရဲ့ဂီတအရေးသေးပေါ်မှာပဲအပြည့်အဝမူတည်နေပါတယ်။မြန်မာအိုင်ဒေါ်ဖြစ်လာမဲ့သူကတော့စုငွေကျပ်တန်း20နဲ့ရွှေ FM မှာထုတ်လုပ်ပေးမဲ့ဆိုလိုအယ်ဘမ်အစရှိတဲ့စုတွေရရှိပြီးဂီတလောကတွေကိုရှောင်လန်းနိုင်မှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီပန်းတိုင်းကိုမရောက်ခင်လန်ခီဟာဘလောက်ထိခက်ခဲကြမ်းတမ်းလဲဆိုတာကိုတော့ပြိုင်ပွဲဝင်များအားလုံးမကြခင်ကြုံတွေ့ကြရတော့မှာပါ။မြန်မာနိုင်ငံရဲ့စီးပွားရေးအချက်အချာမျိုးကြီးတစ်ခုဖြစ်တဲ့မဟာရန်ကုန်မျိုးကြီးကတော့ပြိုင်ပွဲဝင်တွေအားလုံးကိုစောင့်ကြည့်နေပါတယ်။အခုဆိုရင်မြန်မာအိုင်ဒေါ်ရဲ့ Golden Ticket ပိုင်ရှင်တွေအားလုံးဟာရန်ကုန်မြို့မှာစုံတွေ့ကြရဖြစ်ပါတယ်။အားလုံးပျော်ရွှင်နေစဉ်တစ်ချိန်တည်းမှာပဲညာဤနဲ့စက္ကန့်များသူတို့တွေအားလုံးဟာပြိုင်ပွဲရဲ့အရေးကြီးတဲ့အစိတ်ပိုင်းတွေကိုတပြေးပြေးရောက်ရှိလို့နေပါပြီ။ရှေ့မှာစောင့်ကြုံနေတဲ့ Theater Round 1ဟာဆိုရင်ပြိုင်ပွဲဝင်83ယောက်တည်းကမှအယောက်40ကိုသာစကားတင်ရေးချက်သွားမှာဖြစ်ပြီးအရေးမခံရတဲ့ပြိုင်ပွဲဝင်43ယောက်ကတော့မြန်မာအိုင်ဒယ်ကနေနှုတ်ဆက်ထွက်ခွာရမှာဖြစ်ပါတယ်။ဂီတပေါ်ယူသွတ်တာချင်းအတူတူအောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်ချင်တာလည်းအတူတူဖြစ်ပေမဲ့နောက်ဆုံးမှာမြန်မာအိုင်ဒယ်အဖြစ်ပြိုင်ပွဲဝင်များအားလုံးတည်းကမှတယောက်တည်းကိုသာရေးချက်သွားမှာဆိုတာကိုလည်းအားလုံးကနားလည်လက်ခံကြကြပါတယ်။ဒီရတာရောင်းဝရှင်ပြရမယ့်ပုံစံကတော့ပြိုင်ပွဲဝင်83ယောက်ကို6ယောက်တအုပ်စု9ယောက်တအုပ်စုနဲ့စုစုပေါင်းအုပ်စု12ခုခွဲထားပါဗျ။အုပ်စုတစုချင်းစီကဒိုင်းတွင်ရှေ့မှာတယောက်ချင်းစီရှေ့ထွက်ကတီးဆိုရှင်ပြရမှာဖြစ်ပါတယ်။အားလုံးတီးဆိုရှင်ပြပြီးတဲ့အခါမှာတော့ဒိုင်းတွင်အားရကျင်းနေမှုရှိတဲ့ပြိုင်ပွဲဝင်တွေကနောက်တစ်ဆင့်ကိုတက်လိုင်းနိုင်မှာဖြစ်ပြီးအရေးမခံရတဲ့ပြိုင်ပွဲဝင်များအတွက်တော့မြန်မာအိုက်ဒေါ်ခီးစဉ်ဟာဒီမှာနေပဲပြီးဆုံးသွားမှာဖြစ်ပါတယ်။ဒီပြိုင်ပွဲအဆင့်မှာတော့ဒိုင်းတွင်အနေနဲ့ပြိုင်ပွဲဝင်တဦးချင်းစီအတွက်ဒီမှတ်ချက်မှာပေးမှာမဟုတ်တော့ဘဲအခြေချင်းပြေသွားတဲ့ပြိုင်ပွဲဝင်အယောက်40ကိုသာရေးချက်သွားမှာဖြစ်လို့သူတို့ဘယ်လိုရေးချက်ကြမလဲဆိုတာကိုမကြခင်မှာမြင်တွေ့ရတော့မှာပါ ကဲအားလုံးမင်္ဂလာပါ မင်္ဂလာပါ ဒါဆိုလို့ရှိရင်အခုတယောက်ချင်းစပြီးတော့ကိုဟာကို introduce လုပ်ပြီးတော့ပြန်လို့ရပါပြီပထမဆုံးရှင်ပြန်ရမယ့်အုပ်စုထဲမှာတော့အဖွားရဲ့နာရေးရှိနေပေမဲ့ဒီပွဲကိုစိတ်အားထက်သန်စွာနဲ့လာရောက်ရှင်ပြန်တဲ့မေဂျူလိုင်းမူတရားလေးခေါ်ပါတယ်ဝမ်းနည်းစရာအကြောင်းအရာတွေရှိနေပေမဲ့နိုင်တွေရှေ့မှာအကောင်းဆုံးရှင်ပြန်နိုင်မှမလားဆိုတာကြည့်လိုက်ကြရအောင်နော်မြန်မာ Idol Season 1ရဲ့ဝင်နာဖြစ်မယ်လို့ယုံကြည်ချက်ရှိပါတယ်ဘာလို့လဲဆိုတော့သမီးရဲ့တစုံတစ်ယောက်ရဲ့မျော်လင့်ချက်ရည်မှန်ချက်တွေကိုဖြည့်ဆည်းပေးနိုင်မဲ့လူဖြစ်မယ်လို့ယုံကြည်လို့ပါလောလောဆွာဖွင့်ချင်သူဒေါ်ဝင်းနေစီကျွေးကျင်းစောလေဆယ်စွန်းမြသောမွေးနေမယ်အိမ်မတော်မဟုတ်ဘူးနော်ဂျွန်းနာစွာနှလုံးသားငါဗာမြည်ကြည့်တယ်စာနာမှုနဲ့ဝေငါMalo meya malele Le mon nai mya de tu shin na nge to wi shwe yaw su mi nge Ne win jain ma daw ma nyain bu salale ne me O dan nai lo lo a pyo rim song ni san ya bo the gong and boတန်ွေနာစင်ကျေးဇူးများတင်ပါတယ်မေဂျူလိုင်းမိုးတယောက်
သူ့ရဲ့အဖြစ်ကိုစောင့်ဆိုင်းနေချိန်မှာတော့ Amzoring ကဆက်လက်ရှင်ပြန်ရမှာဖြစ်ပါတယ်I'm sorry ကတော့တောင်ကျမျိုးလူရွေးချယ်ပွဲမှာတော့မိကလေးတချင်းကိုယောက်ျားလေးခံစားမှုနဲ့အကောင်းဆုံးပြီးဆုံးနိုင်ခဲ့လို့ဒိုင်းတွေစီရဂိုရန်တစ်ကက်ကိုရရှိခဲ့သူပါငယ်ရီကိုပေါ်ပြူရင် You raise me up So I can stand on mountains You raise me up To walk on stormy sea I am strong And I am on your shoulders You raise me up To more than I can be ကျေးဇူးတင်ပါတယ်အခုဆက်လက်ရှင်ပြိုင်မှာကတော့တချင်းအပုပ်ကြီး30ခန့်ရေးဆက်ထားတဲ့တပ်ဦးဖြစ်ပါတယ်တကယ်ဆိုငါချစ်ဆိုတော့ဘဝကိုစမ်းတယ်မူများနဲ့လွမ်းချုံစေတော့ရမတွေ့ရှိခဲ့မသိရှိခဲ့တာလားနောက်ထပ်ရှင်ပြိုင်မှာတော့တောင်ကြီးမြို့အတန်းစစ်စစ်မှုမှာတော့ကိုကိုကိုယုံကြည်မှု50ရာခိုင်နှုန်းသာရှိခဲ့ပေမဲ့ Golden Ticket ရရှိခဲ့တဲ့ April ဆိုပဲဖြစ်ပါတယ် Cherry Bay O Twale Nenar Kere Pyeong Le Betwae Langero Jeonnya Myo Li Te Dimangaru Saung Ni De နောက်ထပ်လေ့ကျတဲ့သူကတော့စိတ်လုံရှားလွယ်တဲ့ Rio Khaw ဝေလင်းပဲဖြစ်ပါတယ် La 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 ဆိုအဲ့ဒီဟာမျိုးဆိုဒါအဲ့မှာရောက်တဲ့နဲ့အချိုးကွေမရဘူးအဲ့လိုမျိုးနေတင်နေရလေးတသားတွေ့ရတယ်စူးစမ်းမယ်လို့အမခံနိုင်တော့စိတ်လုံရှားမှုကိုအကောင်းဆုံးထိန်းသိမ်းနိုင်မှာမလားဆိုတာကြည့်လိုက်ကြအောင်နော်စူးစမ်းမယ်ချစ်ချီသူအရှုံးဝဲခွာနာကျင်တော့ခံစားရည်မိုးရီဆန်လို့ငါမြတ်ရည်များye ye trico shima long ye ne ne ya dai pa tu mo chin na le ko khwilo ni me now ti yak ka ro mola myai nyu atan sit se mu ma rong ga golden ticket ya ma mi ba ri wo jwa me lo pyo ga de min thot phit par de open le ko mau kha ton pyin me taw ri pai mai pya se da u mye mye ko pyaw myan lan pye me dai rui mi ta sho me nga ye taw da mya selat shin myai ma ro yangon myo atan sit sin mu ma ti ti nyin nyin ne ti so shin myai bi golden ticket ko ya yu ga de chin tai yan du le an pa mwe phit par de mi na ma thwat khwa ma twa ba ne na na ma lan pya pe ba no mis ga mye na thaw me me pyo loka kabaji ne raw me ko ma le nai mu ame ti yaw ta tami ye u yin mu a long ti so shin pyan pi de ka ma lo dai nwe a song phyat pe me a chain ko yauk la ma bi sin maw ga pyan mwe win nwe dai nwe ye song phyat chat ko saung sai ni chain ma lo chan shi ni de pyan mwe win ni a long le yin khom mu mya saw ne saung sai ni ja ba de ke a the ga pyan mwe win ni a twa a song phyat ko chi lai ja ya aw ya ke hou ba bi ပထမ group အနေနဲ့ရှင်ပြန်သွားရထဲကနေပြီးတော့ I'm sorry အရှိကိုတလန်းလောက်တူပါအောင်နော်မောင်ဝေလင်းမောင်မင်းထုတ်ပုတ်ပြီးအရင်နဲ့ဆက်လို့ရှိရင်အားလုံးဟာစူးစမ်းပြီးတော့ဆိုတာကိုတော့တွေ့ရတယ်ဒါတွေကအရန်ကောင်းပါတယ်နော်ဒါပေမဲ့တချို့ဟာလေးတွေကြတော့လည်းနည်းနည်းလိုအပ်သေးတာလေးတွေရောတွေ့ရတယ်ဒါတွေကထားပါတော့အခုအမားတို့ကဒီပြိုင်ပွဲနဲ့ပတ်သက်ပြီးတော့အမားတို့ပြိုင်ပွဲရဲ့စီမင်းတိုင်းကိုအမှတ်ပေးပြီးတော့ဆုံးဖြတ်တဲ့နေရာမှာတော့အမအခုအရှိကို3လမ်းတိုးလိုက်တဲ့3ယောက်ကိုနောက်တစ်ဆင့်မှာတွေ့ရမယ်နော်ဂျန်နဲ့ညီမလေး3ယောက်နဲ့အနောက်မှာကျန်ခဲ့တဲ့မောင်လေးကိုတော့မင်းထူထူကနောက်တစ်ဆင့်တက်လန်းနိုင်ခဲ့လို့ပျော်ရွှင်နေကြပါရွေးချယ်ခံရသူတွေအတွက်ပျော်ရွှင်ပွဲသတင်းကောင်းတစ်ခုဖြစ်ပေမဲ့မရွေးခံရတဲ့သူတွေအတွက်ကတော့ဝမ်းနည်းစရာသတင်းဆိုးတစ်ခုပါပဲညဆက်လက်ရှင်ပြိုင်မဲ့ group B ထဲမှာတော့မန္တလေးမြို့ကအောင်ကျော်ဆိုးမော်လမြိုင်မြို့ကတင်းစားအောင်ပသိမ်မြို့ကဖြုံးနီးနဲ့ရန်ကုန်မြို့ကချောအီအီဝင်းတို့ပါဝင်ပါတယ်ကဲမောင်လေးညီမလေးအားလုံးမင်္ဂလာပါ
alone le say lo sha ni bi lo tin ne no chu sa ga lo di chein ni u yau la da bo so ro ama ra alone good luck kan kaung ma si lo su da mi ba de ke aku တယောက်ချင်းစီမိတ်ဆက်ပြီးတော့စတင်ရှင်ပြိုင်နိုင်ပြီနော်ပထမဆုံးတီးဆိုရှင်ပြိုင်မဲ့သူကတော့မော်လမြိုင်မြို့အတန်းစစ်စစ်မှုမှာရော့တချင်းအဆိုကောင်လို့မေးဆွေးက Grand Ticket တန်းပေးလိုက်တဲ့အောင်တေစာကျော်ဖြစ်ပါတယ်ချီဆွဲလို့ထားရင်လုံးပုံသူလုံနာနေရာတိုင်းမပြန်ကျေလို့မင်းတီးနိုင်အောင်ဘလို့လုံးရမှာလေမိခိုင်ဆွဲရရုတ်တီးရောငါဖြစ်စေမင်းI you me to so ye who ngabo me by you me ngabo ele on the cool and me kusalo pain I do yeah yeah me dio te ma me dio te ba aku saitan ni lwa de ya ji de I'm a kind of you you my me to the good of my little soul ဆက်လက်ရှင်ပြိုင်မှာကတော့ one can i cho ee ee ဝင်မဲ့ဖြစ်ပါတယ် everybody looks to the left everybody looks to the right can you feel that yeah we're paying we're left tonight it's not about the money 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 we don't need your money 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 we just want to make the world stand forget about price tag to lane the lane way they show to lunya chi bo kwe pyo pyo kin go tsuba be ne pyo go trade o te lane ne nya re lunya chi ye yong au phi de tre ma hwe na kwe pyo lo twa yin pyo pyo ka chaw me နောက်တစ်ယောက်ကတော့အခက်ခဲတွေရှိနေတဲ့ကြားကဒီပွဲကိုလာရောက်ရှင်ပြန်ရတဲ့အောင်းအောင်ဖြစ်ပါတယ်အခုကြာမှတန်ချမီရန်ကိုတီလာမင်းနဲ့ပြောရှင်ချင်းတွေခါစားရလားလို့ချင်တယ်မင်းချက်တွေမြန်ပင်လဲတော့တကယ်ဆိုနောက်ကြားတဲ့ဖြစ်မဖြစ်ချင်သူပါမြန်မြန်ရသိမ်းထားတဲ့ချစ်ကိုကိုပေးပါမတူလို့များပြစ်ထားချင်လားမခန်းနိုင်တော့တဲ့နေတော့ဖွင့်ပြောတာရည်ရွယ်တာပြန်ញင်းပေမလားမြန်မြန်တော့တင်ထားတဲ့ချေကိုကိုပေးပါကြာတော့မတူညီတော့တဲ့မေမေမေတူလိုက်အမတင်းစီမင်းတရားဝေအချစ်တာချီတော့နေတာမင်းမတီးလို့လားဒီဒီခါလေးကြလာတဲ့သူကတော့မော်လမြိုင်မြို့အတန်းစစ်စင်းမှုမှာတော့နောက်တက်စစ်မှာတီးတက်ပုံပေါင်းကိုကျူးစမ်းနေလို့ခရီးပေးခဲ့တဲ့တင်းသောအောင်ရဲ့အနေနဲ့ပါ။ညီမလေးအားနည်းကပါလဲညီမက hearing ကျင်ကျင်းနေမှာ။ဟုတ်ကဲ့ရှင်။နော်။អော်တဲ့ခါကျရင်လေးမကြောက်ဘူး။အဲ့ဒါလေးညီမသတိထားရအောင်။ဟုတ်ကဲ့ရှင်။ဒါမှပြောကြရအောင်။ဟုတ်ကဲ့။ Say lo ya say like to the king. The king lo ya အစင်းသဖြင့်မေ။ Ya နောက်တစ်ယောက်ကတော့ပသိမ်မျိုးကနေလာရောက်ရှင်ပြိုင်တဲ့သူစားနဲ့နာမည်ပါရှင်ကျွန်တော်နာမည်ကတော့ဖြုံးတီပါငါရဲ့အသေးတစ်ချမ်းမင်းစီချမ်းပြီးဒီမျိုးလေးရဝေးငါပြန်သွားတဲ့အခါနေမမေးဖို့ရာခဏလောက်စမ်းသိမ်းထားပါတနေ့နေမင်းလေးရှိရာမျိုးတဲ့ငါအရောက်လာမယ်ယုံကြည်ထားစေပါငါအသက်တစ်ချမ်းဟာမင်းရဲ့ချင်းများနေရှင်နေအိုးဆက်လက်ရှင်ပြိုင်မှာတော့ရှမ်းတရုတ်လူမျိုးတူဖြစ်တဲ့အောင်ကျော်ဆိုပါနေကောင်းကောနောက်တစ်ယောက်ကတော့ဂိုးသမားလေးမေဂျီရဲ့အဲ့ပဲမေဂျီကတော့ကြောင်မဲလက်ရင်းစဉ်ဘောလုံးအသင်းနဲ့အတူတောင်ကြီးမြို့မှာဘောလုံးလာခင်ရင်မြန်မာအိုင်ဒေါ်မှာဝင်ပြိုင်ပြစ်သွားတာပါမြန်မာအိုင်ဒေါ်ရဲ့ဝင်သားတယောက်ဖြစ်ချင်ပါတယ်ဖြစ်နိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုရဲ့ကိုယ့်ရဲ့အိမ်မက်တွေကို account ထဲပို့ပေးတဲ့မြန်မာ idol ကပေါ့နော်။အကုန်လုံးဘာမှလူလေသေးမရှိအောင်ပြင်ဆင်ပေးခဲ့တာကိုကဘာလို့မလုပ်နိုင်ရမှာလဲဆိုတဲ့အစိမ့်နဲ့ပါ။ရန်သူကြီးရောက်လို့တနေပြီလား။အမုံလနဲ့တွေကင်းဆွေတာ။တိတ်တမပြန်တနေသူမလေးရ
ดาฮาชุดดลาเอดาชุดดลาดามยาชุดดลากรีบเปียนเปียวดาฮาชุดดลาเอดาชุดดลาดามยาชุดดลากรีบเปียนเปียวโอ้ดาฮาชุดดลาเอดาชุดดลา ดาฮาชุดดลาจิสุดมาเลยแกอคุโซยไทยนุ่ยด้วยแค่แค่เรื่องส่งเพื่อจะใช้อารมณ์เองกูยอมรับบ้างไหมแกอคุเซลูชาจะอะไรเปลี่ยนดีเลยสิ่งที่มาลีนี่มาลีอารมณ์สุดาอย่างก้าวมาเลยกูจะไหนจะจูซาตัวอะไรเลือดจุยอะไรสิ่งที่อาม่าอคุเชิดูน่าสนุกอะมาลีนี่เปลี่ยนไหมเนาะกูเพียงดี ชิวนั่นแหละจ้ะเนาะมาโชว์อีเว่ชิวนั่นแหละจ้ะป้าวันคืนไอชิวนั่นแหละจ้ะป้าสโลเกะอะคุอะมาดีบุ้ยเซม่ากรุงกราชเลชันเลยเบียวเซน่าอะรออะนาวกะมาอยากกูเบียวเซม่าเลยดีกรุบีมาเลยไทยนูจีรีกะเกมมี่มาเลยอยากกูยุ้ยจี Sorry, Vano. You make a young man in India and Jaya. Groovy got you check hand in Yagaro, Groovy Masanju Nijare, and get in it. Please don't get out of me. Groovy, Yama, I got a Magale, Titanambo, Visa Labi Kibare. Digging it theatre around my mouth, and one way is out here, be on Yisha Dama Pillow. But do we got not a single Talan and Jam Lesura, Salet to see Java, yeah? เดี๋ยวมาไอ้ดอมมาเปลี่ยนเลยจู่ๆมาเลยทีนี้เอ๋ทีรีดาร้องมาหมาดอเสียงใหญ่เนี่ยดูบ้างเสียงเสียงตรงยามาสังอาอยู่เสียงใหญ่เอ็บีมาเสียงใหญ่ยิ่งใจแข็งอ่ะคนในยากาโร่เอ็บีนตัวจ้าบ้าบีเปลี่ยนโมวันนี้อารมณ์ก็รอแค่แค่แค่เสียงใหญ่ก็วิโรดีเสียงหูเช้าแค่จ้าละบ้าทีนี้ก็เปลี่ยนโมวันนี้ซูซี่เสียงใหญ่จ้าละโมรู้อาจจะไม่ใช่มาละเราจะเสียงหูจ้าไหนมาบ้าเปลี่ยนโมวันนี้รอจะเสียงจ้าละลีเปลี่ยนโ
Jababi. A group of Mazo Jamo, we are all, being Ulin Kanoji Ma, Pionet, the Chinsu logo, look at Ambi Toma. Tugo, Mandalino, and Tansi Muma, Tiny Up, Himalina to the Chinsu Kami, Golden Ticket, who big it Ava. Today, Billie Canada, today, Neon Chile, Malima, today, Gona Mille, we met today. So, Gavama shit that chin we saw, Yayap Yatolo be so. Dizalan Lille, Eddie Chema so. ကျွန်တော်နာမည်ကသူရိခန့်ဖြစ်ပါတယ်။တော့ကျွန်တော်စုမဲ့တခြင်းအားဝိုင်းဝိုင်းမိမှာပါ။ဟောမန်းတော်အမှန်တိုင်းပြောရင်တော့အဆုံးထိအဲမဲ့ကိုတန်းနိုင်တော့တော့ကျူသားတော့မှာပေါ့။ကုလာလည်းဆောင်းမွေးရင်ပြီးလာခဲ့တာ။ဒုနေအောင်ရဲ့ကဘာအများဆုံးသူညီနိုင်ခဲ့တယ်။တခြင်းမင်းနဲ့တို့မိမယာဘူး။ အခုလဲကြတာကတော့ပြိုင်ပွဲဝင်83ရက်ထဲမှာအသက်အရွယ်ဆုံးလို့ပြောလို့ရတယ်ကိုရန်ကြောင့်တော့လေးကြာရလင်းလာပါမယ်ဒီလိုစင်နာရီကိုဟန်ဆောင်မရတာမင်းတိ
ကျစီယာကောင်းလေမော်လမြိုင်မြို့ကပြန်ဝဲဝင်တိမ်တိမ်စုရဲ့ရှင်ပြိုင်မှုကရောလုံးနာတဲ့မာတစုံရခံစားခဲ့ရတော့ဝမ်းနေလို့လာတဲ့နာစွန်စွန်ဒီမှာကိုချေခွဲအိမ်မထဲရှင်ကုန်းစေကျနာသူလေးရှိတဲ့ချိန်ဘယ်သူတွေများမေးအိမ်မထဲဝန်နေလေကွာ ဆက်လက်ရှင်ပြိုင်မှာကတော့ပတိမျိုးကပြိုင်ဝဲဝင်တော်သူရဲ့ရှာပြင်မမောတာတော်ရခီးတဲ့အမြဲတမ်းပဲလာရှာနေစေလောကရဲ့အမှန်တရားဥပိန်တရားပေါ်မှာညနေတိုင်းတချင်းလေးချင်းလေးရှိတဲ့မန္တလေးမြို့ကပြိုင်ဝဲဝင်စော်ထက်ရဲ့ရှင်ပြိုင်မှုကဘယ်လိုဖြစ်လာပါလဲ။ဒီအိုင်တော့မှာဝင်နာဖြစ်ချင်စောအာဂျီဘီမှာ လာရာဖြစ်တဲ့အတွက်ဖြစ်မယ်လို့လည်းအများကြီးမျှော်လင့်ထားပါရတယ်။ဘလို့လဲဆိုတော့ကျွန်တော်ကတချင်းတွေကိုချစ်တယ်။တချင်းတွေကကျွန်တော်ကိုစောင့်ရှောက်မယ်လို့ယုံကြည်ပါရတယ်။ဝေးလေဝေးလေကြည်တွေနဲ့တူဝင်လာတဲ့ချစ်သူကဝေးလေလေကောင်းကူမောကသူစပင်လေးတင်သက်လိုက်ဒါကူကဆွဲဆောင်မှုတစ်ခုလေလားချစ်အသေးချွန်မလေးရေ ဒီနေ့ပြရတော့ထွက်လာပါပြီ။အဲ့တော့ကျွန်တော်ညီမအိုင်တော့ရဲ့တန်ငယ်ဆုံးလေးဒါလေးလေးရှိကိုနှက်လန်းလောက်ထွက်မယ်။နော်။ပြီးတော့ညီမလေးတိတ်တိတ်စုရှိကိုထွက်လိုက်ပါ။နှက်လန်းလောက်။ အခုပြိုင်ပွဲဝင်6ယောက်ကိုဒိုင်းတွေက ရှေ့နောက်အုပ်စု4ခွဲလိုက်ပါပြီ။နောက်တန်းအကြံခဲ့တဲ့4ယောက်နောက်တစ်ဆင့်တက်သွားပါပြီခင်ဗျာ။ရှေ့ရ4ယောက်ကြံခဲ့ပြီနော်။ပြိုင်ပွဲဝင်6ယောက်မှာဇော်ထက်အောင်ပြေထွန်းတောထုနဲ့သူရိန်ခန့်တို့ကတော့နောက်တစ်ဆင့်ကိုတက်သွားနိုင်ခဲ့ပါပြီ။အိမ်ပြန်ရမယ်တဲ့ယောက်အတွက်ကတော့စိတ်မကောင်းစရာပါပဲ။ပြိုင်ပွဲကိုမျှော်လင့်ချက်ရင်းနဲ့လက်ပြိုင်တာလေး။ပြီးတော့တကယ်ချင်းတ
ပြွားတော့အချိန်မကောင်းဘူးတငယ်ချင်းတွေအားလုံးတွေ့ရောပြောကိုကိုရောပြိုင်ပွဲဝင်83ယောက်မှာအယောက်40တာရွေးချယ်မှာဖြစ်လို့စိတ်လှုပ်ရှားရှင်ခုန်နေကြပြီးဂရုတီကပြိုင်ပွဲဝင်ဟေမာပြည့်ဖြူဝေဖြူအောင်နေထွန်းပါဝင်ပြိုင်ပွဲဝင်10ယောက်ကတော့ဆက်လက်ရှင်ပြိုင်မှုအသင့်ဖြစ်နေကြပါပြီကဲအားလုံးပဲမင်္ဂလာပါကိုရဲ့လိုအပ်ချက်ကလေးတွေရောနော်ကိုကောင်းတာလေးတွေရောစူးစမ်းပြီးတော့သိဆိုမယ်လို့မျှော်လင့်ပါတယ်အားလုံးကံကောင်းပါစေလို့အမကတော့ပြောချင်ပါတယ်နော်ပတိန်မြို့ရဲ့အတန်ဆက်ဆဲမှုမှာတော့ performance အပြည့်နဲ့ဒိုင်းတွေကိုဖန်ဆာခဲ့တဲ့ရှေ့နေမလေးဟေမာပြည်ဖြူကတော့ဒီနေ့ရှင်ပြိုင်မှုအတွက်လည်းအကောင်းဆုံးပြင်ဆင်လာပုံပါပဲ။နေရည်ဒီလူကိုကင်းဆိုင်ပါနဲ့ဒီပြိုင်ပွဲကိုတဲ့ဒီစံလေးပြိုင်စီချင်တယ်ပြိုင်ခဲ့ဖို့လည်းမှာပါတယ်။မျှော်လင့်ထားတဲ့လောက်ဖြစ်လာဖို့တော့ကိုယ့်ပဲကိုစူးစမ်းမှာကိုတောင်းတော့ပါနော်။မချဘူးမပြောပါနဲ့မင်းတို့သမားအားလုံးကိုကျေနပ်တယ်ရှုံးမအရင်သမားမညင်ပါနဲ့မင်းမဝတ်အတွက်ကောင်းဆုံးကိုဖန်ရီလို့တကယ်မအတသက်လုံးစွန်နေမှာမျိုးလေးရဆောင်ရသူချေကွင်းအောင်မလုံးနဲ့ကျန်ကုန်မြို့အတန်စစ်စေးမှုမှာမာလာဆောင်တစ်ချင်းနဲ့ Golden Ticket ကိုရယူနိုင်ခဲ့တဲ့ပြိုင်ပွဲဝင်မြို့မီမီထွန်းမာလာဆောင်ပြည်လားရှေးမှာ Get out the night chade နေရေပူတဲ့တိတ်ကကြပြလေးမြေကြီးချမလွင်လူမျောအသက်ရှူချနေတဲ့တကဝနာကရေကလေးနဲ့ဖြစ်မလားမလို့ချင်မှုနေထားလို့တော်တဲ့နေစိုးတွေ Hey now I'm shining in your soul ray I'll just she send you lay မော်လမြိုင်မြို့ကပြိုင်ပွဲဝင်အောင်ငင်းချမ်းနေစဖို့လဲမလွယ်တော့ဘူးဝေးသွားဖို့လဲမခံနိုင်ဘူး
တောင်ကြီးမြို့အတန်စစ်စေးမှုမှာမြန်မာအိုင်ရောဖြစ်ရမယ်ဆိုတဲ့ယုံကြည်ချက်ဖြင့်ကိုရံတက်ကကိုရယူခဲ့တဲ့ပြိုင်ပွဲဝင်ရှိုင်းလင်းဝေဆုံးကောင်မြောင်ကြီးပါလာပါတဲ့တရားနာခါမှာအိမ်မတွေ့လန်းတော့လာရင်းနေထင်ထင်နေစေအဲဆွဲလန်းတွေလိုမြောက်ပါဟိုတေးရောင်စုံများဘဝနဲ့တူဖြစ်တဲ့ပသိမ်မျိုးကပြိုင်ပွဲဝင်ပိုင်ဖြိုးဟိန်နင်လုံးတဲ့နာလုံးပါ ငါပဲလေမကြည့်နေလေဘောင်းကမထားတဲ့ချွတ်တွေနဲ့ရှင်သန်မဲနေရွတွေရောင်မဆိုးပဲချနေမယ်မန္တလေးမြို့ကပြိုင်ပွဲဝင်ဝေဖြူအောင်ကတော့အဆောင်မှနေပြီးဘန်းမအလုံးလုံးနေပေမဲ့ဂီတကိုပဲစောင့်ချလုပ်ကင်ကျင်သူပါဒီနေ့ပြိုင်ပွဲမှာရောခရီးပန်းလာလို့ထင်ပါရဲ့သူနေတိတ်မကောင်းမှုပါပဲ ဘူလောင်နယ်လမ်းများဖဲလို့ဖြတ်တမ်းမေမရှိနေညများတကယ်ကိုမနေနိုင်ဘာဘူးချစ်သူလေးဖြတ်စီလို့မရတဲ့ချစ်တွေငါမျိုးလေးချက်လေးရောင်များမမြင်နိုင်ဟိုးတော်ညရီမှာခေါ်သံကြမီလိုက်သလိုမျိုး ပထမမြို့အတန်စစ်စေးမှုကိုတာပေါင်းကနေလာရောက်ရှင်ပြိုင်တဲ့ကျောင်းစီယာလေးစောအေကောမင်းလေးစားရတဲ့ငါရင်ကိုခွဲငါမတည်တဲ့လုံးရှုံနေပြီပဲငါချင်းများရှင်နိုင်ရှင်လေးကြည့်ပါဟောလာ နေထွန်းကတော့မန္တလေးမြို့အတန်စစ်စေးမှုမှာညီကိုနှစ်ယောက်လာရတဲ့ရက်ပါပဲနှစ်ယောက်လုံးကိုရင်တက်ကကိုရယူနေခဲ့သူပါကျွန်တော်နာမည်နေထွန်းပါကျွန်တော်မန္တလေးတိုင်းမဲထီလာမြို့နေရာနေလာရောက်ရှင်ပြိုင်ချင်းဖြစ်ပါတယ်ပြင်ဆင်ထားတဲ့ချင်းမိုင်းနေနေတော့ကျွန်တော်တို့အများကြီးပြင်ဆင်ထားပါတယ်ချင်းနေအများကြီးပဲလိုင်းပေါင်းစုံပေါ့ပြင်ဆင်ထားပါတယ်ညီကိုနှစ်ယောက်လုံးပြင်ဆင်ထားပါတယ်ဒ
ကိုကျင်းနှလုံးပြောင်းနေမယ်ငါစတေဘောတင်မှာပဲနေလို့တင်လာလို့ပါငါပဲလဲမချင်းလေပေါကမထားတဲ့အချွတ်တွေနဲ့ရှင်သမဲနေရတွေ့တဲ့ရောမစိုးပဲချင်းနေမယ်ခြေသမားတမန်လေး แกดาซอลุชิยินหมองซ้อเอโกญมะลีเฮมาปี้ผู่หมองป่ายผู่เฮ้งชีโกนะหลั้นหมองเยยินอ๋อชีโกนะหลั้นโตบ่าหมองอ๋องยิงฉันญมะลีญูมิมิท้วชีโกนะหลั้นโตซิจิมาเดแกหุบปี้เนาะ အနောက်မှာရှိတဲ့နှစ်ယောက်ကနောက်အဆင့်ကိုပါပါမယ်အဲ့တော့စိတ်မကောင်းစွာနဲ့ပဲရှေ့ကခြောက်ယောက်ကိုအိမ်ပြန်လွတ်လိုက်ရပါတယ်အဲ့တော့ sorry ပါပဲဒိုင်တွေကနောက်တစ်ဆင့်ကိုတက်ဖို့အတွက်ဝေဖြိုးအောင်နဲ့နေထွန်းတို့နှစ်ယောက်ကိုပဲရွေးချယ်လိုက်ပါတယ်ကြံတဲ့ခြောက်ယောက်ကတော့အိမ်ပြန်သွားရပါပြီဒီနေ့ချက်မှန်နီနီခင်စောင်းနဲ့မြတ်တူအားလားမသိဘူးအိုဗာဖြစ်သွားတယ်နဲ့တူတယ
လက်နနာဦးတို့ပါဝင်ပြိုင်ပွဲဝင်၈ယောက်ကတော့ရှင်ပြိုင်မှုအသစ်ဖြစ်နေကြပါပြီ။အရန်ကြိုးစားခဲ့လို့လည်းဒီနေရာကိုရောက်လာပြီပေါ့။ဆိုတော့နောက်တစ်ဆင့်တက်အောင်လို့ပို့ပြီးတော့ကြိုးစားမယ်နော်။အခုပြိုင်ပွဲဝင်ရတော့မစုံလောလန်းတဲ့ချင်းကိုခန်းစားတက်ဝင်မှုပြည်နဲ့တည်ဆူခဲ့တဲ့တောင်ကြီးမြို့ကပြိုင်ပွဲဝင်စောထက်နိုင်ဆိုပါအသက်ငယ်သေးတဲ့ချိန်ရှိတယ်တွေးနေမိရင်တကယ်မှမယ်ကိုယ်တိုင်မတွေးခဲ့ရင်စင်ချင်းမီနိုင်ဘူးဝိမေအကိုယ်တိုင်ကြုံမှတည်တယ်အကိုယ်တိုင်မပိုင်တဲ့သက်ရဲ့မတိချမ်းရရပါဘူးလူဘဝခုံငွေပါ
ဒီချပြေရရှိတာအသင်ဖြစ်စေခြင်းလေဆက်လက်ရှင်ပြိုင်မှာကတော့မန္တလေးမြို့ကပြိုင်ဝဲဝင်အော်ဘတ်တန်မြောင်းလင်းချင်းရေမိုးတင်မြောင်းအိုမိုင်းစေဘုံအယမတော်မမကချောလွန်သွားလောက်ဆဲဒံယာမြောင်းရော်ရေမိုးကတိတ်ပေမေ အရင်တည်းလွားမောင်များသဲစေဖို့အခုဆက်လက်ရှင်ပြိုင်မယ်ပြိုင်မောင်ဝင်နှစ်ယောက်ကတော့မျူစစ်တီချာဖြစ်ရှင်တယ်လို့ဆိုခဲ့တယ်မော်လမြိုင်မြို့ကပြိုင်မောင်ဝင်စုလဲ့နေတာဦးကတော့ဟောလိဝုဒ်တချင်ကိုပေါ်ဖော်မန့်အပြည့်နဲ့ဒီဆိုခဲ့ပြီးကိုရဲတက်ကဲကိုအရှာကျူနိုင်ခဲ့တယ်သူပါပြိုင်မောင်ဝင်ခိုင်တဲ့စင်သိန်းကတော့ငယ်စဉ်ကလေးကဂီတကိုဝါသနာပါပြီးမိဘတွေရဲ့အားပေးမှုကိုလည
ရန်ကုန်မြို့အတန်းစစ်ဆေးမှုမှာဒိုင်300ရဲ့တခြင်းကိုတပုတ်သေးဖြစ်အောင်ပေါင်းစုံနိုင်တဲ့အောက်ကိုပို့ရှင်ရဲ့မင်းရဲ့လောကနေမိလောကျယ်ရီရဲ့ဟိုဝေးကြီးစီမင်းတဲ့တို့သူစုတောင်းမယ်နောက်မဝမှမင်းတဲ့တို့စုံစည်းဝေးရဖို့စုတောင်းမယ်တို့ရဲ့မျက်ရှင်ညာနဲ့အချစ်တို့တတ်သေးတာမယ် ဒီဝါဒီဝါတောင်ကြီးမြို့ကပြိုင်ဝဲဝင်ဝေလင်း မိုးလင်းတိုင်းမမြင်ရဲ့အနမ်းများနဲ့နှုတ်ခဲ့တော့ငါရဲ့နေသင်းများတဲ့ခွဲခွာဖို့အကြောင်းကကြောင်းလာခဲ့ပေါ်ကြွယ်ကြွယ်ဖြစ်ပြတ်တို့မေဖို့အကျိုးစားမင်းမရှိတော့တဲ့အလွမ်းနေကွင်းပြင်တဲ့ပြည်လေရလမ်းကိုရွေးဟာဘယ်ချင်းပြန်ဆောင်နိုင်မလဲဟာအစီနင်းများလို့နနကဆိုးရကြယူသားခြင်းဘဝကိုပုံခဲ့တယ်ခုတ်ကမှာတော့ကြောက်ပတောင်းမြို့နယ်ရင်ငယ် ကျွန်တော်တို့အားပေးပါကျေးဇူးတင်ပါတယ်အမေကငါ့ကိုမွေးဖွားခဲ့ကဘာမြေကငါ့ခန္ဓာကိုထမ်းထားခဲ့တနေ့တနေ့ငါ့ခြေထောက်ဒီလမ်းများစဲအစံပြပြီးခန်းနာတဲ့ချင်းများနဲ့ဖန်းဆခဲ့ဒီလိုနဲ့စိန်ခေါ်တဲ့လူတွေကြားမှာစင်မော်တက်လို့ပြိုင်ပွဲဝင်ခဲ့စိတ်သက်တီချီနဲ့တခါတလေလက်ရိုင်လက်ကျင်ခဲ့တငယ်ချင်းတွေနဲ့လက်အတွဲတွေခိုင်မျက်စိခဲ့တီဆိုနေရင်းနဲ့ကြိုးဝိုင်းထဲမှာန
she got that son, Tari Yongji Long, Apiatani, Ome, Nido, Yango, Mandali, Shisato, she got in auto, Tagani auto, Kawa Mashiji, the Mia Eriato, Matiso Deca, Nalani Deca, Lungeri Chama, Jodari Pildo, Towin the Daipa, Joshin the Daija, Nasore Chingo, Chinya Yamalo, Matiso Deca, Nalani Deca, Lungeri Chama, Jodari Pildo, Towin the Daipa, Joshin the Daija, Nasore Chingo, Chinya Yamalo, Apisha Yamalo, Chinya Yamino, thank you, Ba. Thank you very much. ไดนุ่ยอภิเษกไปบ่ส่งเพ็ดနေจังมาเปลี่ยนวนဝင်နေเลยยิงกုံใส่หลุช่านี่จ้ะบาบีดีปวยสิเลียเนเน่เจ็ดเลยเนาะทานี่แลส่งเพ็ดอัจจับไปแกดิตะคอกดอกอม่าก็2ชั้นคว่เมเนาะเบ้บ้ามาตะชั้นญาบ้ามาตะชั้นเนาะอม่าเปียวเรเนมเมลีเดีย ธรรมะอุโซอม่าขอไล่ไปสิเป้เป้ชั้นมาแจ๊บดิเนาะอังโกอูออบัตันกูโซวินดันซอแทไนอูญาติมาเลขายจะเซนเต็นเจเน่หมองนี้2หยกเนี่ยญาติมาเลอ่ะดิเป้ชั้นไดนุยก็เปลี่ยนม้วนวินนี่กูเบญญาอุสุนสุขอไล่ไปดิตุรีก็ญาติเลขินละเปลี่ยนละเปลี่ยนละตะล้านไหนเมตุรีဖြစ်ပြီးဘသူတွေก็တော့ congratulations ma bae dan ni twat le maung le ni nyama le chan ga de nyama le ne maung le naw ne khwin yi myai shi ba de no naw ne pyan song chin ma de aku group e ma ro khai da zin tin so thot nai so so win tan ang ko u ne over tan do ga ro naw da sin ko tan lan nai paw ma bi တော့ဆိတ်လို့ချပါလို့9ရောက်ကျွန်တော်ဖက်9ရောက်တော့ရွေးရဲဆိုအရင်များတဲ့ဖက်ကအဖြုတ်ပြီးထင်းနေတာဒါပေမဲ့ရွေးသွားကြအရန်ပြော့ရတယ်လို့တီရီတာရောင်းဝဲရဲ့ဂရုငါးခုရှင်ပြိုင်မှုပြီးမှာတော့ပြိုင်ပွဲဝင်19ရောက်နောက်တက်စင်ကိုတက်နိုင်သွားပါပြီနောက်တက်စင်ကိုတက်နိုင်မှုအတွက်ပြိုင်ပွဲဝင်80တောင်ရောက်ထဲကအယောက်40ကိုသာရွေးချယ်မှာဖြစ်တာမို့ဘသူတွေကနောက်တက်စင်ကိုတက်ရောက်ပြီးဘသူ
မြန်မာအိုင်ဒေါ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။နေ့လည်ခင်းအချိန်ကိုရောက်လာခဲ့ပြီမယ်။မြန်မာအိုင်ဒေါ်ရဲ့ Theater Round 1ရှင်ပြိုင်မှုတွေကတော့ရှင်းခုံစရာကောင်းနေသေးပါ။ရှင်ပြိုင်ပြီးတဲ့ပြိုင်ပွဲဝင်တွေကမှနောက်တစ်ဆင့်ကိုတက်ရောက်ဖို့အရွေးချက်ခံရတဲ့ပြိုင်ပွဲဝင်တွေကတော့ဝမ်းသာအားရပျော်ရွှင်နေကြပြီမှာ။အရွေးမခံရတဲ့ပြိုင်ပွဲဝင်တွေကတော့ဝမ်းလဲစွာနဲ့ပဲအိမ်ကိုပြန်ကြပါပြီ။အခုရှင်ပြိုင်နေကြတဲ့ Theater Round 1ရှင်ပြိုင်မှုဟာပြိုင်ပွဲဝင်83ဝန်းထဲမှာအလျောက်40ကိုပဲရွေးချယ်မှာဖြစ်ပါတယ်။အခုတခါရှင်ပြိုင်မှုအလဲကျလာတာကတော့ Group F ဖြစ်ပါလေ Group F ထဲမှာကတော့အောင်ကိုဦးဟန်ဝေလင်းတတ်ထက်ဆန်ဂျူဂျူချိုချစ်သွေးဒန်နစ်ထက်ဝေရန်နဲ့စုစုချောတို့ပါဝင်လာခဲ့ပါတယ်ပထမဦးဆုံးသီဆိုရှင်ပြိုင်မဲ့သူကတော့တတ်ထက်ဆန်ပါတတ်ထက်ဆန်ကတော့ဒန်ရွေဂိုရင်တက်ကက်ပေးလိုက်ချိန်မှာဝမ်းသာလွန်းလွန်းမြေကြီးကြတဲ့အထိဖြစ်ခဲ့ရတဲ့ပြိုင်ဝန်းဝင်တစ်ယောက်လည်းဖြစ်ပါတယ်မင်္ဂလာပါညီမနာမည်တတ်ထက်ဆန်လို့ခေါ်ပါတယ်ရန်ကုန်ဒီဗလာရောက်ရှင်ပြိုင်တာပါနှလုံးသားရင်းနှီးဆွဲတဲ့ချင်းလေးနဲ့တည်ဆိုပေးချင်ပါရဲ့နေချင်းနဲ့လို့ပြောရဲဆိုငါရင်ခွဲပြီးငိုရလဲရှိပါစေကယူမဆိုင်နဲ့လေမင်းချင်ရာကိုရွေးငါခံစားလို့နေရလဲနေစိတ်ချမ်းမြေတဲ့ဆိုရင်ပြီးတာပဲခွေလုံးနာလေခြေနဲ့ခြေကြောင်တရားများစွာမစီမဂျေဇုတင်ပါတယ်ချိုချစ်သွေးကတော့ rock နဲ့ pop တခြင်းမျိုးစားတွေကိုကြိုက်တယ်ပြန်ဝင်တူပါခွေတို့ခွေခွာရလေအချစ်တွေကောင်းစားမသွားဘူးချောင်းစင်မျောလေပြန်တွေ့ဆုံနိုင်ခွင့်စူတောင်းနေခြင်းသူတယောစင်မပြတ်ဘူး
mingla ba chuno name ya hawin le ma patin ya la yo shin pen na phit ba de chuno so mae chin ya sia kd yee pi lo ko phu phi thong patama su ya ke de tain tha de che ba me mian na tain tha de che to ko pi ba chan na ma tu ni na re me pin lai yin ma tain si me de yao ye che ta chinaw ni da me ma ti lo la ya bi no da jesu ba su su cho ga ro rnb pop ne rock the chin rue ko chai de pyan mwe win ho ta chin ni ti cha yu ya ra bo no ko tan na lai mae ta chin ni ho rnb phong san ni ni pu yu ya ba le lo yo chin mu ga ro a pye shi ya bo ba na yaung yu ma ba ho mingla ba sia tamia wa lo mya le pyan na ba a ku so ma cherry myo lo mi ya ba shin Cherry bell wait at it Do do pyo pa ke ja mu de Kle ba ye pyo sia myo le de ye Ne me bi la Cherry bell o twa le Ne not get a pya o le mo twa ye La nge do shi ni ya myo le de Ni ma nga do sa ni de ကြပြီနော်ညီမလေးကျေးဇူးပါကျေးဇူးတင်ပါတယ်မင်္ဂလာပါဗျကျွန်တော်တောင်ကြီးရပါကျွန်တော်နာမည်ထပ်ဝေရမှာဗျအခုအခြေဦးဇက်လန်းဆိုတဲ့တချင်းလေးကိုဆိုပြကြပါလေဗျငါရင်ခွေမနဲ့နန်းတင်ချင်ရခဲ့မြဝွန်ွေတဲ့မှာကြည်အောင်မလားနေရာတိုင်းမှာတင်ချင်နေပြီဒီဘဝမှာတော့တကယ်ဆုံးဆုံးနိုင်မင်းမမုံမို့လို့မဖြစ်နိုင်ဘူးဒီလူမချစ်ချင်ကြတော့ငါနာချင်လဲရှေးဆက်ချင်လိုက်ပြီအောင်ကိုဦးကတော့အတန်စစ်စေးတဲ့နေ့မှာတော့ဆန်းဆိုင်ခန်းလိုက်ရဲ့ကြီးစားစားတဲ့ချင်းနဲ့ Golden Ticket ကိုရယူခဲ့တဲ့သူပါအော်ပြောလိုက်မယ်မေပြောတဲ့ချစ်တဲ့ဆိုတာငါဘဝတော်လေးရောင်ကြည်ပါဘယ်တော့မှမထားခဲ့ဘူးဆိုပြီးတော့ငါကမုန်းနေပြီလားအချစ်စင်မှမပြေးနိုင်ုံလဲစကားရေကမပတ်သက်ပါနဲ့အယူမူဝဲချစ်ခဲ့ပြီးမှငါရဲ့တဲကိုခွဲရတဲ့ဟာဒီတစ်ခါတီဆိုရှင်ပြိုင်မဲ့သူကတော့ဂျူဂျူပါဂျူဂျူဟာထိုင်၃ယောက်ရှိမှဂီတာနဲ့ဘာကြောင်ကိုတွဲဖက်တီးခတ်ပြခဲ့တဲ့ထူးထူးခြားခြားပြိုင်ပွဲမင်းတူပဲဖြစ်ပါတယ်မင်္ဂလာပါကျွန်တော်ကတော့ဂျူဂျူဖြစ်ပါတယ်တောင်ကြီးရလာရှင်ပြိုင်တာပါအခုပြိုင်မဲ့တချင်းလေးကတော့ဖိုးကလန်ခွဲအချိန်တွေအချာတီမင်းနေငါသခေတာတဲ့လာခွေရတဲ့ဘယ်သူချင်မျိုးဘယ်လိုသူလဲနောက်တရားပြေရှာချစ်သွားတိုင်းငါခံစားခဲ့ရတဲ့နေ့တွေဟာတဖြည်းဖြည်းမင်းနာရောက်လို့လာမှာငါမြင်နေချာရှင်လို့ပြုံးတွေပြုံးပြဘူးတော့me at time ဒီမှာဂီတကိုပဲစောင်းချလို့ဖို့အတွက်လွိုက်ကော်ကနေရန်ကုန်မှာလာရောက်နေထိုင်နေတဲ့ Dennis ရဲ့ရှင်ပြိုင်မှုကတော့ကျွန်တော်က Dennis ဖြစ်ပါတယ်ခရီးပြည်နယ်လွိုက်ကော်မြို့ကနေပြီးတော့ဒီရန်ကုန်မှာလာပြိုင်တာပါဟုတ်ကဲ့ကျွန်တော်တည်ဆုံမဲ့တချင်းကတော့ကိုအောင်လာရဲ့ My Home Paradise ဖြစ်ပါတယ်There's a lot that I can't do But I wanna be with you If you tell me out of my mind And it feels like I'm gone blind Maybe you could rule my heart And tear me apart And let me down to lift you up If got me what I deserve Okay, အခုဆိုရင်ဒိုင်နိုရဲ့အဆုံးဖြတ်ကိုခံယူရမယ့်အချိန်ရောက်လာပါပြီဒိုင်တွေကလည်းမှန်ကန်တဲ့ရွေးချယ်မှုတွေဖြစ်ဖို့အတွက်အကောင်းဆုံးဆုံးဖြတ်ခဲ့ကြပါလိမ့်အားလုံးလည်းရေကုန်ကြနေမှာထင်တယ်အဲ့တော့ကျွန်တော်တို့ group လေးနှစ်ခုလောက်ခွဲပြီးတော့ဖြည့်ပေးမယ်နော်အခုနာမည်ပြောတဲ့သူတွေကဘယ်ဘက်ကိုလာမယ်နော်အောင်ကိုဦးနော်ဒ
juju pin mat tat tat san kho ngu wa le tru tong yaw na aw tacha taw bi ba juju bi na taw bi no 1 2 3 so ra ne be yo be phit phit nya phit phit taku ko ko aw lai me no okay 1 2 3 be be phit ba le now the same be be ga tong yaw ga tat taw ba bi chen ne ဒီမှာလေးညီလေး9ယောက်ကတော့ဒီစစ်ပါပဲဆိုင်ခဲ့မယ်နော်ချိုးချစ်သွေးဟန်ဝေလင်းစွတ်စွချောထက်ဝေရံနဲ့ဒန်နစ်တို့9ယောက်ကတော့အရွေးမခံရတဲ့အတွက်အိမ်ပြန်ရပါတော့မယ်တတ်ထက်ဆန်ဂျူဂျူးနဲ့အောင်ကိုဦးတို့3ယောက်ကတော့နောက်တစ်ဆင့်ကိုတန်လှမ်းနိုင်ခဲ့ပါပြီအရှိတ်ပိုင်းမှာရှင်ပြိုင်သွားတဲ့ဘွဲတွေကအရွေးခံသူတွေဒီခန်းထဲမှာရှိနေပါတယ်ကျွန်တော်မထင်ထားဘူးဗောနော်ကိုထက်ကောင်းတဲ့လူတွေအများကြီးဆိုပါလေအဲသူတို့ရွေးလိုက်တဲ့ခါကျတော့အရန်ကိုတိုင်းမသိပါဘူးအရန်ဝါတာမိပါလေဟုတ်ကဲ့ကျွန်တော်ကိုရိုင်းကြတော့လဲစိတ်မကောင်းတာတော့မဖြစ်ပါဘူးအဲ့လိုဆိုတော့ပြန်ပွဲဆိုတော့နိုင်ရှုံးရှိတာပဲလေအဲရောက်ကုန်းလေအဲရောက်ကုန်းကြောင့်အတန်လေးကအရန်ပြတ်နေတာမှာဒါကြောင့်လေးနားနေတာဗောနော်မကိုစရာကိုချိန်နေပါလေလို့မပါတော့ကန်တရားဗောနော်ဟုတ်ကဲ့ group G မှာတော့တန့်စင်မင်းဇော်ဟိန်းမေဇင်ရွယ်ဆိုရှိုင်းရင်နေရင်မင်းဖြိုးဘိုဘိုအောင်သူရကုန်နဲ့ဘလဇင်တို့ပါဝင်လာခဲ့ပါ रे ပထမဆုံးတီဆိုရှင်ပြိုင်မဲ့သူကတော့ဘိုဘိုအောင်ဖြစ်ပါ रे အတဆဆင်းမှုအစ်စ်မာတို့ကတော့ဘိုဘိုအောင်ရဲ့တီဆိုရှင်ပြိုင်မှုကိုဒိုင်၃ယောက်စလုံးကတော်တော်သဘောကျခဲ့ပါ रे ကပါမြေတခွေငိုမင်းဆနွေတွေလွတ်ချုံထားမှာလာကွာတီတွေပေါ်မှာရွှေနေချီဟာရောင်စင်တန်ပဲကစပင်ဝီကိုနာနေခါလေးဦးမှာလူတွေသွားဆောင်းနယ်လေးတွေတန်းစင်တီလေးပြာကျေးဇူးတင်ပါတယ်ဗျာကလောကလေဒီကုတကလာပြိုင်နဲ့အသက်18နှစ်ရွယ်ပြိုင်မောင်းဝင်တူဦးဖြစ်တဲ့ Blessing Blessing ကတော့ဖခင်เจ้าနေမှာဖခင်သချင်းနေအမြဲတမ်းစုံနေကြမှုဂီတနဲ့သိပ်မစိမ့်နဲ့ပြိုင်မောင်းဝင်တူပါ Golden Ticket ရတဲ့အချိန်မှာတော့ဝမ်းသာမျက်ရည်တွေကျခဲ့ရတဲ့ပြိုင်မောင်းဝင်တူဦးလည်းဖြစ်ပါတယ်မင်္ဂလာပါသမီးနာမည်ကတော့ Blessing ဖြစ်ပါတယ်လို့ကလောမျိုးမလာရှင်ပြိုင်ချင်းဖြစ်ပါတယ်သမီးခုအစိုးမဲ့သချင်းကတော့ Above All လို့အမည်ရပါတယ် Crucify Laid behind the stone, you live to die, rejected and alone, like a rose trampled on the ground. You took the fall and thought of me above all.ကျေးဇူးတင်ပါတယ်ဇော်ဟင်းကတော့ဘဝမှာဂီတာက60ရာခိုင်နှုန်းလောက်ရေးပါတယ်လို့လက်ခံထားတဲ့သူဖြစ်ပါတယ်ယုံကြည်သူတွေတွေးနေရာဇဝင်တွေကိုရေးခဲ့ဒီမဟာအောင်မြေသားထက်မှာငါစစ်တဲ့ရီမဒနာပူရာသူစမြောင်းနဲ့သွန်လှုပ်ထားတဲ့ဘန်ကင်းများဟာပွင့်ခဲ့ပြီရီမဒနာပူရာမြေမြားနဲ့ထူစထားတဲ့နေ့တင်များစီရောက်ခဲ့ပြီမင်္ဂလာပါကျွန်တော်နာမည်ရှိုင်းရင်နေပါကျွန်တော်မန္တလေးတိုင်းကြောက်စဲမြို့ကနေလာပြိုင်တာပါရှိုင်းရင်နေကတော့ဒိုင်၃ယောက်ထဲကချမ်းချမ်းတယောက်ထဲကိုပဲရွေးချယ်ပြီးပန်းတဝင့်ပေးခဲ့တဲ့ပြိုင်ပွဲဝင်တူပဲဖြစ်ပါတယ်အခုကျွန်တော်ဆိုမဲ့တချင်းကကိုဂရီဟန်ရဲ့တိတ်တိတ်ကလေးကြီးခွဲဖြစ်ပါတယ်မင်းရဲ့တီတွေ့ခြင်းတွေအစာထိုးဖို့အရာမရှိလို့โอ้เตยเรกเลจิกวยเกียดูบามาส่งไหนมีเยอะฉะโลโกโกนิไตเมียมาชีบีโอ้เตยเรกเลจิกวยเกียดูบาลูริบ่มีไหนอ๋อเมลอเมညီမနမေကမေဇင်တွေဆိုလို့ခေါ်ပါတယ်ရန်ကုန်ကပဲလာရောက်ရှင်ပြိုင်တာပါကျမကတော့ရင်းမင်းဖြူပါပသိန်းနေလာရောက်ရှင်ပြိုင်ခြင်းဖြစ်ပါတယ်ဘင်လေကြီးကိုဖြတ်တဲ့ချင်းနာခွန်အားတွေ
Down to me, why got guy and tired? Tweeted when you came, Mobuchale. Yabba, yabba, aim a dreadema. Molin, twaddle, I say good, emma. Nilly, the cool, I tied him into bolida. I ate a cup, and they see when beva. ချစ်သူလေးရချစ်သူတမားရဲ့ကျွန်တော်နာမည်သူရောက်ကိုလို့ခေါ်ပါတယ်ကျွန်တော်ရန်ကုန်မြို့ကလာရွှေမြေနာပါသူရောက်ကတန်စစ်စင်းမှုအစ်မပြည့်တဲ့စားတဲ့ချင်းနဲ့တီးဆိုရှင်မြန်ခဲ့တာပါဟိုကဘာကြီးရဲ့တင်းတိမေနေတာလာခွေလူတွေနဲ့ခဏတိုင်းစပ်ဖူးတဲ့သူကိုဘသူလဲလုံးမေးတယ် မြန်မာအိုင်တော့အတူရဲ့အိမ်မက်တွေအတွက်တကယ်ကိုအရေးကြီးတဲ့ပြိုင်ပွဲတစ်ခုဖြစ်နေခဲ့တာကြောင့်ကိုရင်ကြီးကြတဲ့အထိဝမ်းသာခဲ့ရတဲ့ပြိုင်ပွဲဝင်တူဦးလည်းဖြစ်ပါတယ်ကျွန်တော်ဒီလိုမလာခင်ရမှာကျွန်တော်ကြောင်းတက်နေရတာဗျကြောင်းတက်အစားပွဲကျွန်တော် 진아들에미트진아린롱아진아세레라오어저놈의名字は丹森明ဖြစ်ပါတယ်ကျွန်တော်ကတော့မော်လမြိုင်မြို့ကနေလာရောက်ရှင်ပိုင်ကြီးဖြစ်ပါတယ်ခင်ဗျဟုတ်ကျွန်တော်ဆုံးမဲ့တခြင်းကတော့ကိုကွာဇာလီတခြင်းရဲ့ကြည်ခွဲကန်ကြီးဆိုပါတယ် ချင်းတွေရတဲ့ပြပါအိမ်မမြမာယူသွားနေမလိုက်ချင်းမျောလင်းချင်းလင်းရောင်းလေးငါအမောင်ကပါနှုတ်ဆက်ကထွားမသွားနဲ့လေချင်းချင်းတွေးခွင့်ပြပါပွေးပတ်ချင်းများအိမ်မတွေကိုတန်တားနေွယ်ပြောက်သွားခဲ့ချင်းများမျက်ရည်တွေထဲပေါ်တစ်ခုရဲ့ချေကွမ်းဆို Group G အတွက်ဆုံးဖြတ်ချက်ချရရမယ့်အချိန်ကိုရောက်ရှိလာပါပြီ။ပြိုင်ပွဲဝင်တွေကလည်းဒိုင်းတွေပြောမယ့်ဆုံးဖြတ်ချက်ကိုရင်ခုန်စွာနဲ့စောင့်ဆိုင်းနေကြပါတယ်။ ကဲဟုတ်ပါပြီအမပြောတဲ့သားတွေသမီးတွေအရှိကိုချေနှစ်လမ်းစီတို့မယ်နော်ရှိုင်းရင်နေနောက်မယင်မင်းဖြူသမီးရှိကိုရေရေဝွန်ဝွန်တို့နောက်မောင်သူရကိုမောင်သူရကိုโอเคသမီးဘလက်ဆင်အရှိကိုတို့โอเคရွေးရတယ်ဆိုတဲ့ဥစ္စာဟာ ဒီမြန်မာအိုက်တော်ရဲ့သူ့ရဲ့စီမင်းစီကံချက်တွေထဲမှာပါတဲ့ဟာတွေနဲ့အမားတို့ကကောင်းဆုံးအမှတ်ပေးပြီးတော့ဆုံးဖြတ်ပြီးတော့ရွေးချယ်ရလာပါเนาะအဲ့တော့ခြေသုံးလှမ်းတိုးလိုက်တဲ့လေးယောက်နောက်တစ်ဆင့်မှာတွေ့ကြပါတယ်เนาะဟုတ်ပြီเนาะကဲနှုတ်ဆက်ပြီးတော့ရတဲ့သူတွေလည်းရသလိုမရတဲ့သူတွေကိုလည်းအားပေးပြီးတော့တော့နှုတ်ဆက်လိုက်ကြပါအောင်เนาะโอเค ရှင်မင်းပြို ရှိုင်းရင်နေ သူရကုန်နေ ဘလက်ဆင်တို့ကတော့ နောက်တစ်ဆင့်ကိုတက်ရောက်ခွင့်ရသွားပါပြီ အရွေးချက်ခံရတဲ့ပြိုင်ပွဲဝင်တွေချင်းချင်းတွေ့ဆုံကြတဲ့ခါမှာတော့ ရွေးခါရတဲ့အတွက်ရန်ဝမ်းတာပါတယ်ပြီးတော့ရင်လဲခုံးလဲကြောက်လဲကြောက်လဲ နောက်တစ်ဆင့်မှာဘယ်လိုတွေရှင်ပြန်ရအောင်မလဲဘာတွေဘယ်လိုသိခုံမှုတွေတွေ့အောင်မလဲပေါ့အဲ့ဒါရင်ခုံးနေပါ အခုကတော့တကယ်ချင်းနေရတော့အများကြီးညွန်နေတာပေါ့ကျွန်တော်လည်းညွန်နေတာကတော့အများကြီးပေါ့ခေါင်းဆုံးလည်းဆိုခဲ့ဘယ်ယာယီလူသွားလဲဆိုတော့ဟိုတိုင်းကြီးပဲတေချာကိုပြီးမှာကျွန်တော်တို့ဒီ high pace မမီဘူးတဲ့ကျွန်တော်တို့ဒီ forest light မှာတော့လည်းလေးမရောက်ဘူးနဲ့ဒီတစ်ခေါက်ရှင်ပြန်ရမှာကတော့group h ဖြစ်ပါတယ် group h မှာပါဝင်ကြတဲ့ပြိုင်ပွဲဝင်ရှစ်ယောက်ကတော့ဂျိုးဆတ်အာဂါတာ
Honan, New Tazo, Gawi, Luanan, Weta Tone, Sola Tawaru Wepipari. Glava, Sonamia Gawi Lukovare, Onimio and Lachim Dinawa. Gawiado, Tainia, Bagoma, Mama Bibe, going to get a big hanger at Piamo with Yaba. Did you call Gawi Sina Mua? So many of you are talking to him. They are 2 in the မောင်မောင်ညိုတွေမန်ပွင့်နေကအပြစ်တွေမချိပဲချောင်ရတာဟိုချီတူရဲ့ညိုတွေမန်ပွင့်နေကအပြစ်တွေမချိပဲချောင်ရတာဟိုချီတူရဲ့ Just say what's on my mind, and you should have known. Oh, now I'm done believing you. I follow the voices you gave to me. Mingla ba me? Chao na me a myo that so lo kho ba le. Chao di su me ti chin a chu ein tin ne ma ji di su tha le yin kwe pyaot di su le. မျိုးထက်သောကတော့ဒီရာမိုရဲ့အိမ်တစ်ချင်းနဲ့ဒိုင်းနွေစီကဂိုရန်တက်ကတ်ကိုအရယူနိုင်ခဲ့တဲ့ပြိုင်မိုးဝင်တယောက်ပဲဖြစ်ပါလေ။ကိုဟာချစ်တော်ရင်ခွင့်ပြောက်သူဝေးချစ်တော်ရင်ခွင့်ပြောက်သူ ဖုန်လောက်အောင်ကတော့မြန်မာလေးနဲ့အတူမြန်မာအိုင်ဒေါ်ကိုလာရောက်ရှင်ပြိုင်ခဲ့ပေမဲ့ဖုန်လောက်အောင်တယောက်ပဲဂိုရန်တက်ကတ်ကိုရရှိခဲ့တာပါမြန်မာအိုင်ဒေါ်ရဲ့စီဇန်1မှာဝင်လာတယောက်ဖြစ်နိုင်တယ်လို့ကိုကိုယုံကြည်ပါတယ်ခင်ဗျာအဲကျွန်တော်ညီမအသက်လဲကျွန်တော်ဘူဘီမှာကြိုးစားမယ်လို့ခံယူချက်ရှိပါတယ်ခင်ဗျာဟုတ်ကဲ့ Out of your corner in the pouring rain Look for the girl with the broken smile Ask her if she wants to stay a while And she will be loved She will be loved Sola Towa ga atan sin sin mu sin ma min chang aim mae de chin ne shin myan ga da ba နေအေဘီရှက်တဲ့ပုံရတဲ့ကရင်တိုင်းရင်သားလေးစောလာထော်ဝါကတချင်းဆိုတဲ့နေရာမှာတော့ပွင့်လင်းတည်ငြိမ်တဲ့အတန်းလေးရှိရမို့ဒိုင်နွေရဲ့ချက်နေတဲ့မှုကိုရရှိခဲ့တဲ့ပြိုင်ပွဲဝင်တစ်ဦးလည်းဖြစ်ပါတယ်ကျွန်တော်နာမည်စောလာထော်ဝါလို့ခေါ်ပါတယ်ရန်ကုန်မြို့ကလာရှင်ပြန်လာဖြစ်ပါတယ်ကျွန်တော်ဒီမြန်မာအိုင်ဒေါ်ရဲ့ဝင်တဲ့တယောက်ဖြစ်ဖို့အတွက်ကြိုးစားထားပါတယ်ငါလ
Shall please lay chicken and chin to shine on la. Go long target. Don't wait for me, my life. Zala so gay. Don't wait for me to lay. Is it tomorrow? ကိုယ့်ရဲ့မောင်ပွားကိုလင်သာအာကာတာတော့မြန်မာတန်ဆင်တဲ့ချင်းကိုတည့်ရလှပအောင်တည်ဆူနိုင်ခဲ့တဲ့အတွက်ထိုင်းနေစီယကိုရင်တက်ကကိုရရှိခဲ့တဲ့ထူးထူးခြားခြားပြိုင်ပွဲဝင်တူပါတောင်ကြီးမြို့ရဲ့ဂုံဆောင်တယောက်ဖြစ်အောင်ကျွန်တော်ကြိုးစားမယ်လို့တန်လိုက်တန်ချလာပါတယ်မင်္ဂလာပါကျွန်တော်နာမည်အာကာတာဖြစ်ပါတယ်မြန်မာအိုင်ဒေါ်ပြိုင်ပွဲမှာကျွန်တော်ဝင်နာတယောက်ဖြစ်ချင်ပ
chikhe Bedu chimyo belo tule Nau te yao te cha chitwala Nga khan za ke yare nere ha Dapshibi minna yao lo lama Nga minne cha yin lo pyongre Pyong pya bodo me ati ta Jeezy Tamare Mingla ba, chone me Joseph ba You thought you calling
ยูลองคาเดพิดคูเยบาริกูยุยเจบาเบลูยุยอาเนยงจิเจเนกะบยารีเยจาเดลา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 ล
ကိုယ့်ရဲ့ပုံစံနဲ့သင်းဆိုတဲ့ဥစ္စာဘာမှကိုပြောစရာမရှိဘူးနော်ဒီတစ်ခေါက်လွမ်းတော်ရဲ့တီဆိုရှင်မြိုင်မှုကိုရောနိုင်တွေကအကြံပေးပါမလားတွေးကြောထဲမှာလဲပန်းနေမင်းလေးပေးတဲ့အာင်တွေကိုဘောရဲ့နဲ့တိတ်ပဲဟာမင်းတယောက်ထဲသွားဖြစ်လာတယ်ဘဝရဲ့ကြီးကိုသူရှောင်းမယ်အစင်းရဲ့ချမ်းသာများဝေမယ်အောင်ပင်အားလည်းချက်သူရဲ့ဒေချာတဲ့ဖြေဟာကိုနဲ့မင်းနဲ့မခွဲတော့ဘူးကျေးဇူးတင်ပါတယ်ဒီချိန်ကတော့ Group H1 ရင်ခုန်ရဆုံးချိန်ပါပဲဘယ်သူတွေကနောက်တဆင့်ကိုတက်ရောက်ခွင့်ရပြီးဘယ်သူတွေကအိမ်ပြန်ရမလဲဆိုတာကတော့မကြာခင်အဖြေပေါ်ပါတော့မယ်ရှေ့ကိုနလန်းတက်လာဖို့အတွက်မောင်ဂျိုးဇက်ကိုဂျိုဂျိုရီဂျိုးဇက်အရှေ့ကိုနလန်းတက်ပါဖုံလက်အောင်ကိုမျိုးထက်စောမောင်ဒေးဗီဒီမှာအမားတို့စိတ်မကောင်းစွာတွေ့ရတာကတော်တော်များများအယမ်းဆိုတတ်ပါတယ်ဒါပေမဲ့ကောင်းအောင်ဆိုတဲ့လူတွေလည်းရှိသလိုအကောင်းလွန်ပြီးတော့မှအဆိုးဘက်ကိုရောက်သွားတဲ့လူတွေလည်းရှိပါတယ်အဲ့တော့ကြောင့်အမားကတော့စိတ်မကောင်းစွာနဲ့အိမ်ပြန်ရမယ်ဖွဲကတော့ရှေ့တန်းအလူတွေလို့ပြောကြင်ပါတယ်စိတ်မကောင်းပါဘူးအရေးချင်းရှိကြပါတယ်ဒါပေမဲ့ဒီလက်တွေ့မှာခြံပြတဲ့အချိန်မှာ over ဖြစ်တာလေးတွေလိုအပ်ချက်ရှိရာလေးတွေဖြစ်သွားတဲ့အတွက်ကြောင့်အမားတို့အနေနဲ့အိမ်ပြန်ဖို့ပဲကြောပြစီနောက်နှစ်ပြန်ဆုံချင်ပါတယ်နော်နောက်တန်းမှာကြံခဲ့တဲ့ကိုတွေအတွက်လည်း congratulation ပါရှင်ဆိုလာထော်ဝါလွမ်းတောင်းကဝေနဲ့အာကာသတို့၄ယောက်ကတော့နောက်တဆင့်ကိုတက်ရောက်ခွင့်ရရှိတော်ပြီဟုဝမ်းသာစေပါ။အားဝေထထောင်းညိုထက်စော်ဖုံလန့်အောင်နဲ့ဂျိုးဆက်တို့၄ယောက်ကတော့အိမ်မပြောင်းခြင်းသေးပေမဲ့အိမ်ပြန်ရတော့မှာမို့စိတ်ကောင်းစရာပါလေ။ကျွန်တော်တန်းပြောတဲ့ဆင်းရဲမှာလွတ်ကြတယ်ဆိုလို့မဲ့လဲကျွန်တော်တချင်ဆိုတာအကောင်းခဲ့ဘောနော်။ကောက်ကိုအားမရခဲ့ပါဘူး။အားကြောင့်မို့လို့ကြားလက်ခံပါတယ်။အော်ကျွန်တော်အခုဆိုရင်းနဲ့နည်းနည်းဘူဝဖြစ်သွားတော့နည်းနည်းတော်သွားပြီးတော့အပန်နည်းနည်းရိုက်သွားတယ်ဆိုတော့ဘာလို့ထင်လဲမကြခင်မှာရှင်ပြိုင်မဲ့ group i ထဲမှာရောဘသူတွေကအိမ်ပြန်ရပြီးဘသူတွေကနောက်တဆင့်ကိုတက်လန်းခွင့်ရရှိကြမလဲဆိုတာကိုလည်းစောင့်မျှော်ကြည့်ရှုကြပါဦးခင်ဗျာမြန်မာအိုက်တော့သီရီတာရောင်းဝမ်းကနေပြန်လဲကျူစွာပါတယ်။မြို့ချင်းငါမြို့ဟာဂိုရင်တစ်ကက်ရရှိခဲ့တဲ့ပြိုင်ပွဲဝင်83လောက်ထဲကအယောက်40စကားတင်ရေးချယ်ပွဲကိုဆက်လက်ကျင်းပနေတာ။အခုဆိုရင်ညနေပိုင်းကိုရောက်ရှိလာပါပြီ။အခုချိန်မှာတော့နောက်တဆင့်ကိုတက်လန်းနိုင်တဲ့ပြိုင်ပွဲဝင်အယောက်30ပေါ်ထွက်လာသလိုအိမ်ပြန်ရတဲ့ပြိုင်ပွဲဝင်အရေးအတွက်လည်းတပြေးပြေးများလာပါပြီ။ဆက်လက်ရှင်ပြိုင်ပွဲကလည်းအုပ်စု3စုပဲကျန်ပါတော့တယ်။အဲ့ဒီအုပ်စု3စုတွေကမှပြိုင်ပွဲဝင်3ဦးကိုပဲရေးချယ်မှာဖြစ်ပါတယ်။အဲ့ဒီ3ဦးကဘယ်သူတွေများဖြစ်လာမလဲဆိုတာကိုတော့ရှင်းကုန်စိတ်လုံစားစားနဲ့ဆက်လက်ဆောင်ကြရမှာဖြစ်ပါတယ်။ကဲအခု group i တီဆိုရှင်ပြန်ရမယ့်အနေနဲ့ရောက်လာပါပြီ။ဒီအဖွဲ့မှာတော့ကိုကိုကိုယုံကြည်မှုအပြည့်အဝရှိနေတဲ့မေနင်းစီကပထမဦးဆုံးတီဆိုရှင်ပြန်ရမှာပါ။မင်္ဂလာပါ Someone like you I wish nothing but the best for you ရှင်ကုန်မြို့ရဲ့အတန်းစစ်စစ်မှုမှာတော့အင်္ဂလိပ်သချင်းတီဆိုပြီးဒိုင်၃ယောက်စလုံးကိုဖမ်းဆီးနိုင်ခဲ့တဲ့နင်းစီမေခေါ်မင်းနင်းစီရဲ့တီဆိုရှင်ပြန်မှုကိုကြည့်လိုက်ကြအောင်ဗျာ Just stand in your arms without falling to your feet but I said fire
cry, cause I heard it screaming out your name. Now, dear girl, Bawama, Kakem Yazago, Jinsang, Topia Kabure, Kasipi Bari. ကတိရပြပြလာပြောဆံွယ်တို့ချေရပြပြညာအမတ်တော်မောက်ခဲ့ဘူးဆလရှင်ပြိုင်မာကတော့ရဲကြောပိုင်ဟင်းကိုဦးနော်ခင်ကြီးကြီးဟန်နဲ့ပြေဖြိုးအောင်လို့ပဲဖြစ်ပါလေစိတ်နဲ့ရရဲ့ကိုကျူသားဝကကိုရဲ့အမှုပါပဲဒီကတော့ကျူသားဝပါလာတာချင်းပြောဘူးတယ်ခလေးလေးတယောက်လို ชีอายเงเรกาลาไยกเลราตัมโบทาวาเรวิซงกุมโยจิปาลาปาเรเดียนตะคามาเฮมะตวินลันโนลาชินเดทินจันนิเซอสวนลันนิลุเมียวปา โอเตยยองซงมะไม่มีชีเรเนี่ยซวาปายสายคุยไม่ชีบีเวเจมาเตโกนี่คว่เลยจะสอดิชมาสอสมาไทยนี่คอมเมนต์ไปไล่ได้อโปมาหมดทีเดียวเนเน่รอบเปลี่ยนไปบลูเบอร์ไดอารี่โมไดจะมาเลยงายเกรมมาจาเลเบ ဖြစ်သိစေမဲ့ချွတ်တော့ကြံရင်နေပါစေအချားကရင်ကန်တာဟာလောင်ဝီတွင်တဲ့နောက်တစ်ယောက်ကတော့အဆောင်ကောင်းတစ်ခုရှိနေလို့နောက်တစ်ဆင့်တက်မယ်လို့ယုံကြည်နေတဲ့ပြေဖြိုးအောင်ပါအခုဒီရန်ကုန်မြို့ကိုရောက်လာတဲ့အချိန်ဒီဒီပေါ့အဲ့ဒီအဆောင်လေးကအရန်ကောင်းပါတယ်ကျွန်တော်ပြောပြလို့ရပါတယ်အဲ့ဒီအဆောင်ကတော့ဖေဖေနဲ့မေမေပေးခဲ့တာပေါ့မိမိကိုကိုယုံကြည်မှုပါပဲ ကျွန်တော်ယုံကြည်မှုပြည့်နဲ့ဒီပြိုင်ပွဲကိုရှင်ပြိုင်ပါပါငါချစ်နုံမနှင်းမြုပ်ခဲ့ပြီငါချစ်ကိုလေးရှုံးပြရပြီငါချစ်ကိုလေးမစွန့်လို့နိုင်မှုငါရဲ့တွေ့ကြတဲ့ဒီချစ်တော့စီစဉ်ရတံပြေပေါ်ဆန်းအောင်များမရှိ ဒီတစ်ခေါက်ကတော့မင်္ဂလာတော့စက်မှုဆောင်ကအထယ်ချုပ်ဆက်ရုံမှာအလုတ်လုပ်နေတဲ့တက်ဇော်ရဲ့အလှည့်ပဲဖြစ်ပါလေ။ပန်းစားတတ်တယ်။ကျေကျွေးချိန်မှတန်းတားစေ။အနီရောက်ချဲတဲ့ပါပြန်လေ။မနေနိုင်လို့လို့ရေးစွန်ပြောမိတာပါ။နင်ပြန်ပေးတဲ့စူကမုန်တစ်ခုပဲလား။နေတိုင်း နေမသိပဲယူခဲ့တာတငယ်ချင်းမဲ့ချစ်သူမဖြစ်တော်ဘူးလေလားအနေကြလာတော့စိတ်ကမယောသားလားသူဟာချိုးခြင်းကြီးဘူးလမ်းပြသူပါမျက်နှာစွာချစ်တယ်လို့ဖွင့်ပြမိတဲ့ငါဖြစ်ကိုမတန်ဘူးလို့ပြောကောင်းမင်းဆုံးငယ်လေးသလား ပြိုင်ပွဲနဲ့ပတ်သက်ပြီးတရားယာကိုင်းတော့အပြည့်အထက်ကိုပုံမှုယုံကြည်ထားတဲ့တပ်ပိုင်ဝင်းရဲ့တီးဆိုရှင်ပြိုင်မှုကရောနေရမြောင်းနာကျင်စွာတန်တာမိတိုင်းနေငါမချင်နိုင်တော့တာဘလို့ရှိစရာမလဲရင်မနဲ့ဆိုင်ဆုံး နာလေတောင်ဖြူရောက်ချင်းမင်းလေးတယောက်တည်းကိုပေးတော်လဲပေးတိုင်းပြန်မရတာအချင်းလို့ခေါ်သလားသူတို့တွေကတော့အကောင်းဆုံးတီးဆိုရှင်ပြိုင်သွားကြတာတွေ့ရပါတယ်တီအေတာရောင်းဝမ်းရဲ့တီးဆိုရှင်ပြိုင်မှုကတော့ဒိုင်နိုရဲ့ရှေ့မှာရောတခြားပြိုင်ပွဲဝင်တွေရဲ့ရှေ့မှာပါတီးဆိုရှင်ပြိုင်ရတာဖြစ်လို့ပြိုင်ပွဲဝင်တွေအတွက်PR တွေများမှာတော့သိကြပါတယ် အဲ့ဒီPRတွေကိုဘယ်သူတွေကတွန်းလှန်ပြီးနောက်တစ်ဆင့်ကိုတက်နိုင်မလဲဆိုတာကြည့်လိုက်ကြရအောင်ဗျာ။အဖြေလေးတော့ထွက်လာပါပြီ။အဲ့တော့ရင်ခုန်မှုလည်းကောင်းတော့အောင်တစ်ခုခုအစီအစဉ်လေးလုပ်ချင်တယ်နော်။ပိုင်ပိုင်ပေါ့နော်ဆက်စားခြင်းပိုင်ပိုင်ရဲ့တက်ပိုင်ဝင်းရဲ့ပိုင်ပိုင်ရဲ့တက်ပိုင်ဝင်းရဲ့ခက်စီခြေဦးလာစုပေးပါအောင်ခြေစုံပါအမြင်မှာအိုက်ဒေါ်ဆယ်စားသားလေးများ
No kinchi chi han. That's all. A le ma ba ya ni ma. Tu bi na ma ba ya ma no. Chang ge de ho tong yo ga a nao na lan nao sau lai ba. Da so yin me ne si che lao shi ta lan lao pya tat la ba. Okay. That's all bi na ma de che lao ya lai no. Na yo ga nao song dan ma shi me. Tong yo ga a le ma shi me. Tong yo ga shi do na ma shi me. No. A ri tong nan ne ya ma ko lu dai tong yo ga ta dan ma yue me no.အလေတန်းဖြစ်မလားခြေဆုံးတန်းဖြစ်မလားနောက်ဆုံးတန်းဖြစ်မလားဆိုတော့မကြာခင်ချိန်ထဲမှာဖြေပေးပါမယ်။ဟင်းကိုခြေကိုထပ်တက်လိုက်ပါအောင်။ Okay အားဆို3ယောက်4ယောက်3ယောက်1ယောက်နောက်ဆုံးမှ1ယောက်ပဲကျန်တော့မယ်နော်။1 2 3ဆိုတာနဲ့ဘယ်တန်းကိုရွေးချင်မလဲဆိုတော့အခုဒီခါလေးညင်ညာပါမယ်။ Okay စုတောင်းထားပြီတော့1 2 3အလေတန်းကိုရွေးချင်လိုက်ပါတယ်။လေရန်နောက်တစ်ဆင့်မှာပြန်တွေ့မယ်နော်နောက်တစ်ဆင့်မှာပြန်တွေ့မယ်နော်ဂျန်နဲ့ညီကိုတွေလည်းနောက်နှစ်မှာပြန်လည်းဆုံတွေ့ကြပါတယ်နောက်တစ်ဆင့်ကိုတက်ရောက်သွားတယ်ပြိုင်ပွဲဝင်တွေအတွက်ပျော်စရာနေ့တစ်နေ့ဖြစ်ခဲ့ပါပြီဒါပေမဲ့အိမ်ပြန်ရမယ်ပြိုင်ပွဲဝင်တွေအတွက်တော့နှုတ်ဆက်မျက်ရည်တွေနဲ့ခွဲခွာရတဲ့နေ့တစ်နေ့ဖြစ်သွားခဲ့ပါပြီညဝမ်းနေတာပေါ့နော်ဟုတ်လဲဆိုကိုကိုတန်ကတကယ်အဆိုတော်တယောက်ဖြစ်ကိုယူသွတ်တယ်ဆိုလည်းဒါပေမဲ့အပွဲသဘောတရားအရာတော့ရှင်ပြိုင်ခြင်းအဓိကပဲနောက်ဆုံးတော့ဝန်နာနဲ့ကြာဆုံးတာနှစ်ခုပဲရှိရပါကဲအခုဆိုရင်နောက်တဆင့်ကိုတက်လန်းနိုင်တဲ့ပြိုင်ပွဲဝင်အယောက်40ပြည့်ဖို့6ယောက်ပဲလိုပါတော့တယ်။ဟိုလင်ရုံးထဲမှာတော့ဆက်လက်ရှင်ပြိုင်ဖို့အုပ်စုနှစ်စုပဲကြံရှိပါတော့တယ်။ပွဲစဉ်ပြီးဆုံးမှုနီးကပ်လာလေပြိုင်ပွဲဝင်တွေရဲ့ရင်ခုန်စိတ်လှုပ်ရှားမှုတွေဟာမြန်ဆန်လာလေဖြစ်သလိုထိုင်3ယောက်အတွက်လည်းရွေးချယ်ရဖို့ခက်ခဲလာလေဖြစ်ပါတယ်။အခု group ချရဲ့တီဆိုရှင်ပြိုင်မှုကိုကြည့်လိုက်ကြအောင်နော်။ဒီအဖွဲ့မှာပထမဦးဆုံးအလှည့်ကျတဲ့သူကတော့ Rock Guitar ကိုမှကြိုက်နှစ်သက်တဲ့ຫນွေဦးဝိုင်ပဲဖြစ်ပါတယ်။I'm your damn up your sea Chan yo me de yao te be But lo ben dan ya re mong nai ta ma le Nga yin kwe ma ma chao le be Phi teng si me a cha twa Chan yo ne ba sei ta ge Yin kwen ga na ha lao mi twa ne ဆက်လက်ရှင်ပြိုင်မဲ့သူကတော့မန္တလေးမြို့ကဒန်စာတူဦးဖြစ်တဲ့ရှွန်ပြေကျော်ဆိုပါ။ရဲရန်ဦးညွန်ရင်ကိုသွေးသားတို့တီမြဲသွေးဆက်ချင်မဲမင်းဘဝရဲ့အချို့ဆုံးတော့နန်းတွေတံဘူးတော့ဆောင်ရှောင်းမဲကိုရဲ့ချစ်သူသူမညံမို့တောင်းဆိုရင်သူဒီတစ်ခါမှာတော့မြန်မာအိုက်ဒေါ်ကအစိုးရဖြစ်ချင်တဲ့သူ့ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပေးနိုင်တယ်လို့ယုံကြည်တဲ့ကြော်စင်တန့်ရင်လှဲ့ပါ။ဒီရဲ့ပိုင်းထဲမှာကျွန်တော်အဓိကအသံကိုနည်းနည်းဟိုထိခိုက်မဲ့အစားအစာတွေနဲ့ရှောင်နေပြီးရေခဲရေပိုင်းရှော့တာပြီးတော့ဒီသရှင်နဲ့ပတ်သက်ပြီးတော့ကျွန်တော်ဆိုရင်တဲ့သရှင်တွေလည်းအများကြီးလေ့ကျင့်ထားပါတယ်လို့ကြောက်ရမှသာအစ်စိလေးပါသကောင်းထပ်ပေါ်လွန်ပြီးညမနာပါသေရင်ရဲရဲအသေးကမမဖြစ်သည်များကိုအညာမခံအလံမလဲဘူးရှုံးနေကြောင်လဲမင်းထွက်ပေါ်ငါမုန်းတိုင်းပင်လဲငါလေးဖြတ်ကူးနိုင်တယ်လွန်ကျူးဖွဲ့နေစကားတွေငါမပြောတတ်ပါဘူးဆက်လက်ရှင်ပြိုင်မှာကတော့တောင်ကြီးမြို့ကရဲစာနေထွေးရဲစာနီထွေးရတော့တောင်ကြီးမြို့အသံစစ်စစ်မှုမှာထူးခြားတဲ့ performance နဲ့မန်ပါပါတီဆိုပြီးဒိုင်းရီစီယာဂိုရင်တက်ကက်ကိုရယူခဲ့သူပါငါမိုးတင်တွေတဲ့ Okay ပသိမ်မြို့ကစလော်လာနဲ့ No Air Blue 2တို့ပဲဖြစ်ပါတယ်စူးစမ်းမယ်ခင်ဗျရအောင်တော့စူးစမ်းမယ်ရတာမရတာတော့ဒါပြိတ္တတွေအပေါ်နဲ့ထိုင်နေပုံမှာပဲကျွန်တော်မူတီလို့ထင်ပါတယ်ကိုရတော့စူးစမ်းအောင်ပါကိုယုံကြည်ပါတယ်ကိုယူကြည်ရထင်ပါတော့အကျိုးစားမယ်ပေါ့အကောင်းဆုံးကျိုးစားပါမယ်ဟုတ်နင်မပိုင်နဲ့ဒီမနနနောမငါဘယ်လိုဆွဲချနေဆုံးပြီးစားခဲ့ပြီးမတားနိုင်တော့ဘီပြလဲပြာမီရဲ့ရှိမောမသောင်းပြင်ကမ်းရှိဆုံးပြီးစားခဲ့ပြီးမတားနိုင်တော့ဘီပြလဲပြာမီရဲ့ရှိမောမကမ်းစမ်းရှိ Hey,
Aimate, Minamili, Hakubabe, Swilanji, yes, so manage it. Go yet, they must swear to me, Milimate, Aimaki, and his own bay. Go she be, go to aim a malibo. Hey, hey, aim a ma oh. Besigo limpia upile, Kajani the chili rile. ติโซดุเมมชิรอเรดีโลเชมโยมาอะทอมเมเรทีจังเกตาอะคันเนมาเลปูนีดามินทชินลิมชิรอเรคากูบัวกะอะทีจังเกตาเจซุมายดิมาเรอะกุนนอซงอะเลจาลาเรตัวก็มันดาลีမြို့လူရဲချက်မှုပွဲစဉ်မှာ နေရောင်လုံးကိုရင်တက်ကြရမှရှင်မယ်လို့ပြောခဲ့ကြတယ်ညီကိုနှစ်ယောက်တည်းကညီဖြစ်သူအလင်းဆိုင်လည်းဖြစ်ပါတယ်အကိုဖြစ်သူနေထောနောက်တစ်ဆင့်အတွက်ရွေးချယ်ခံရပြီဖြစ်လို့ညီဖြစ်သူရောအရွေးခံရမလားဆိုတော့ကြည့်လိုက်ကြအောင်နော်မင်းတိမပါငါရဲ့ချစ်တွေဟာနောက်ဆုံးချိန်ထိမင်းနဲ့ဝေးဝေးမတွာ เมมมอมยาสีกันเลย Now so boom a sinza Mera minna yao la ma ba Di osu ga piang mo wini ga le A kong zong shim yang doa bi Dainwe go song pia ya ka aung lo doa bia ma bi Di piang mo wini a long udwe Dainwe ye ka kere song pia cha ka A lu miya chim le Ke ho bi a long Kone yao na Kone yao suro amaro na osu kwe yao na Mang jo zin ta A shiu na la du သမီးຫນွေဥໄວအရှိဦးနှစ်လန်းတူပါကဲပြီးတဲ့အခါကြာလို့ရှိရင်ပေါင်းစာလောလစိတ်မကောင်းစွာနဲ့အနောက်ကလေးယောက်ကိုအိမ်ပြန်လွတ်လိုက်ရပါမယ်အဲ့တော့အရှိအ၃ယောက်ဟာနောက်တစ်ဆင့်ကိုတက်သွားပါပြီနော် အဲ့တော့နောက်မှာပြန်ရမယ့်သူတွေကလည်းစိတ်ဓာတ်မကြဘူးနောက်နှစ်မှာလည်းဒီလိုစီဇန်နေမှာပြန်ပြီးတော့ရှင်ပြိုင်ဖို့နောက်တစ်ခုကကိုးပါးရေရောနေသွားတယ်လေအားနေသွားတယ်လေဆိုတာကိုပြန်ပြီးတော့သုံးသပ်မယ်ဆိုလို့ရှင်တော့နောက်နှစ်ဆိုလို့ရှင်တော့ပို့ပြီးတော့အဆင်ပြေပြေနဲ့ပို့ပြီးကောင်းလာမယ်လို့မျှော်လင့်ပါတယ်ကျော်စင်သက်ຫນွေဥဝိုင်းစလောလာတို့၃ယောက်ကတော့နောက်တစ်ဆင့်ကိုတက်လန်းနိုင်ခ
ဖြစ်ပါလေ။ဝမ်းနေတာပေါ့။ကံမပါဘူးလို့ပဲပြောမှာပေါ့။တကယ်ဝမ်းနေပါလေ။နောက်ဆုံးလည်းပဲဒီတလန်းနိုင်ပါသေးလို့ကျွန်တော်စီတောင်းနေပါတယ်ပေါ့။ကဲအခုဆိုရင်နောက်ဆုံးအုပ်စုတစ်စုပဲရှင်ပြိုင်ဖို့ကြာမှာတော့လေ။စကားတင်အယောက်40ပြေဖို့ကလည်းတိတ်မလို့တော့ပါဘူး။ဒီနောက်ဆုံးအုပ်စုတွေကဘသူတွေကနောက်တစ်ဆင့်ကိုတက်လန်းနိုင်မလဲဆိုတာကိုစက်ကြည့်လိုက်ကြအောင်လားဗျာ။ပထမဆုံးအလှည့်ကြလာတဲ့သူကတော့ရန်ကုန်မြို့လူရွေးချယ်မှုမှာဒိုင်းတွေစိတ်ကြိုက်တွေ့အောင်အဆိုကောင်းခဲ့တဲ့ဗီလီယံအောင်ပဲဖြစ်ပါတယ်။We don't need your money, money, money. We just wanna make the world dance. Forget about the price tag. Ain't about the cha-ching, cha-ching. Ain't about that, yeah. Chuno name ya ro, Villian Ong Ong lo kho ba de. Chuno a Myanmar Idol Season 1 ye Idol tiao phit me lo chuno yong chi cha shi ba de. Ba phyo lo le so ro, chuno ma tu mya lo a pyin pai pon pan da dan ma shi yu. Wa de. Da ba mai ba phit le. Wa le a so ro lou lou ya de.အဲ့ဒီယုံကြည်ချက်တစ်ခုတည်းနဲ့တော့ကျွန်တော်အိုင်ဒေါ်ရမယ်လို့ယုံကြည်ချက်ရှိပါတယ်ဟုတ်ကဲ့ Everyone looking now I'm surrounded by your embrace Baby I can see your halo Know you're my saving grace You're everything I need and more Strive to know that you fade Baby I can feel your halo Pride won't fade away Halo Halo oh, oh. Halo oh. Halo oh.
Now that Shin Byang Magaro, two guy logo, logo in it, Sim Sane, Gitan Petatarigo, Lochelo, Shangong Yugo, Yoshi Lare, Yaboro, where she married. Oh, Ninganago, do my be ສົ່ງດຽວຊິນຄວນດະກາພွင့်ປີ້ດໍຫໍນິຍາຢູ່ຕົວມາສໍຫໍນິນຖານະຕາຍງານເຈຕຸຕີວ່າເຊອ່ໄຊນາປ່ຽນເລຕົວເລຍິນລູເບຊີຍີຈີຍແກເທດເຊຍມ່ອນນິດີຄັນເນນິນໄຊຍີເຄຖານະຕາຍງານອ່ໄຊນາຍເບເລ ဆက်လက်ရှင်ပြိုင်မှာကတော့ရော့ကာတူဦးဖြစ်လာဖို့ကိုကိုကိုယုံကြည်မှုအပြည့်ရှိနေပြီမဲ့သူ့ရဲ့ဇနီးဖြစ်သူကတော့လေးစေရာခိုင်နှုန်းမဲ့ယုံကြည်မှုရှိတယ်လို့ဆိုရဲဇော်မင်းဦးရဲ့အလှဲ့ပါပဲအမဘာဖြစ်လို့ကိုရောက်ကြလောက်ပြီ၄၀ရာခိုင်နှုန်းမဲ့ယုံကြည်မှုရှိရတော့လဲသူကရော့ကြိုက်တာလေရော့ကနားကြီးရယ်မှာလေအောက်ပေးချော်လို့ပြောငါမမြင်နိုင်ဘူးဒီမောက်တူတဲ့ပါငါမခေါ်နိုင
Jimmy, when Naku comes out with Pesama. Yeah. Jimmy, I don't want it. Now, tell Lita Lare Dugaro, Shango Muga, Tayan, I name. Mandali Muga, Gong Kanzo, Ruby Party. To get so yelling, me machine, and I'm a wild machine. But I'm a dear, yeah, yeah, natty, oh. I'm so mean down there. Since I did a boy, I did best she be. Guess so you let me to down a kadati. Nita, yeah, same way to now. The game will tear to by. Now the soul I take to be some matching. Take it to เจนเวจาดีมีนิงาชิเกจาเลเลกวยะเลเบดุจิญญูเบลุตุเลนาเตียติชาจิตวาลางาเกซาเยยาริริฮาทะพีบิมีนายาลุลามางามีเนจา ຊິນເນາະປຽງຫນີປຽງມຽບໍ່ລະມີອາຕິຕາຄຸນົາຊົງເລຈາລະເດດູກໍຢານກົງມິຫຼຸຢ້ວຍເຈ່ປ່ວຍມາດາຍຫນີກໍອະກອງຊົງຊ້ວຍສອງພ່ຽວພີໄນແກ່ເດໂຊຟີຍາເອເວຣັດຍ໌ແຫຼະບາບີ If you keep on believing Never mind I find someone like you I wish nothing but the best for you too. Don't forget me, I beg. I remember you said sometimes it lasts in love, but sometimes it hurts instead. Sometimes it lasts in love, but sometimes it hurts instead. Okay, Jesus tomorrow. Aku nak song osu sembian lu bimaro. Dainu itu, kau kezi aje ko, yoshi lah babi. Dainu ye pihak ko sangsai ni de, jangan mau wni itu le, jen kau yang song kai dainu, pihne mau babi. Minain ko, tayan nai. Siu nalan dua. Kau kan so, siu nalan dua. Ya pune. Villain Aang, Shiu, Nalan Duwa. Now, Danga, Tong Yau Garo. Now, Danga, Tong Yau Ga. Now, the single, Danai Mala. Aimbian Yamala Sura Garo. Dainui, Song Pia Chia Biba Rome. Congratulations, Ma. Now, the single, Yau Da Wabi. Ama, di jamuan apa no? Malu ini jadi alam gua. Amaru tanya alam tadi besi naga.
မောင်လေးတို့ညီမလေးတို့အားလုံးဒီအစိုးတော်လို့ talented ဖြစ်လို့အားလုံးကဒီနေရာကိုရောက်လာကြတာပေါ့အနေနဲ့ရဲရဲကလည်းဒါပေမဲ့အမပြောချင်တာကယုံကြည်မှုတွေဒီ over ဖြစ်သွားရင်လည်းမကောင်းဘူးလိုအပ်ချက်ဖြစ်သွားရင်လည်းမကောင်းဘူးအဲ့ဒီအခါမှာတချိန်ရွေးမှုတွေမှားတာလေးလည်းတွေ့ရတယ်ပေါ့နော်အဲ့ဒါလေးတွေပြင်ဆင်လို့ရှိရင်နောက်တစ်ဆင့်တွေမှာပါဖို့ကအရန်တည်ကြပါတယ်ဒီရှေ့ကမောင်လေး၄ယောက်ကိုတော့အမစိတ်မကောင်းပါဘူးနောက်နှစ်ပြန်တွေ့ချင်ပါတယ်နော်ဆိုင်ဆမ်ဇော်မင်းဦးနဲ့ဆိုဖီယာတို့အတွက်တည်င်းကောင်းဖြစ်ပေမဲ့အိမ်ပြန်ရမယ့်သူတွေအတွက်ကတော့တည်င်းဆိုးတစ်ခုပါလေခန္ဓာချက်ပြောပြရရင်တော့နည်းနည်းတော့မဟုတ်ပါဘူးတော်တော်ကြီးတော့စိတ်မကောင်းဖြစ်တာပေါ့နော်ဒါပေမဲ့ကိုတချင်းရွေးမှားတဲ့လိုအပ်ချက်ကြောင့်ဆိုတော့ကျွန်တော်တော့ပြန်ပြီးပြင်ဆင်နေအားကြီးရပါတော့ပါအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်နောက်နှစ်ပြန်လာပြန်ဦးမှာပါတကားရင်အယောက်40ရွေးချယ်မှုပြီးဆုံးခဲ့ပါပြီအရွေးမခံရတဲ့ပြိုင်ပွဲဝင်နေလေမိမိတို့နေထိုင်ရာအင်ဂီယာစီတို့ပြန်သွားကြပြီဖြစ်ပါတယ်ဒိုင်းနေစကားရင်ရွေးချယ်ခဲ့တဲ့ပြိုင်ပွဲဝင်အယောက်40ကနောက်တစ်ဆင့်မှာတော့4ယောက်တအုပ်စုပုံစံနဲ့အုပ်စုလိုက်ရှင်ပြန်ကြရမှာဖြစ်ပါတယ်။သူတို့တွေအုပ်စုဖွဲ့တဲ့နေရာမှာရောဘလို့အခက်ခဲတွေကြုံတွေ့ကြမှာလဲ။အုပ်စုလိုက်ရှင်ပြန်မှုမှာရောတယောက်နဲ့တယောက်အပေးယူမြပါမလားဆိုတာကိုတော့နောက်တစ်ပတ်မှာမြင်တွေ့ကြရမှာဖြစ်ပါတယ်ခင်ဗျာ။